အားလုံးမင်္ဂလာပါဒီနေ့က Alex တို့ဒီ structural machine learning project နဲ့ပတ်သက်တာဆက်လုပ်သွားကြမယ်ပေါ့နော်အဲ့ဒီမှာဆိုရင်မနေ့ကဒီနှစ်ခုပြီးသွားပြီဒီနေ့ကကျတော့ဒီ evaluation metric နဲ့ပတ်သက်တာလေးကိုနည်းနည်းနားထောင်ကြမယ်ပေါ့နော်နားထောင်ကြပြီးကိုဇော်မင်းရဲ့ Alex ရဲ့နိုင်ရန်လောက်ဝင်ရှင်းပြသွားမယ်ပေါ့နော်ဒီမှာလေးတို့ question ရှိတာလို့နော်ဟုတ်ပြီအဲ့ဒါစအောင်နော်ဟောကိုကြည့်တာဖြစ်ပေါ့နော်ဒီဟာလေးကတော့9 minute ဆိုတော့အစားဆုံးကြည့်အောင်နော်Whether you're tuning hyperparameters or trying out different ideas for learning algorithms or just trying out different options to build much faster if you have a single real number evaluation metric that lets you quickly tell if the new thing you just tried is working better or worse than your last idea. So when teams are starting on a machine learning project, I often recommend that you set up a single real number evaluation metric for your problem. Let's look at an example. You've heard me say before that applied machine learning is a very empirical process. We often have an idea, code it up, run an experiment to see how it did, and then use the outcome of the experiment to refine your ideas, and then keep going around this loop as you keep on improving your algorithm. So let's say for your CAD classifier, you have previously built some classifier A, and by changing the hyperparameters and the training sets or some other thing, you've now trained a new classifier B. So one reasonable way to evaluate the performance of your classifiers is to look at this precision and recall. The exact details of what's precision and recall don't matter too much for this example, but briefly, the definition of precision is of the examples that your classifier recognizes as cats, what percentage actually are cats, so if classifier A has 95% precision, this means that when classifier A says something is a cat, there's a 95% chance it really is a cat. And recall is, of all the images that really are cats, what percentage were correctly recognized by your classifier? So what percentage of actual cats are correctly recognized? So if classifier A has 90% recall, this means that of all the images in, say, your dev set that really are cats, classifier A accurately pulled out 90% of them. So don't worry too much about the definitions of precision and recall, but it turns out that there's often a trade-off between precision and recall. And you care about both. You want that when a classifier says something is a cat, there's a high chance it really is a cat. But of all the images that are cats, you also want it to pull out a large fraction of them as cats. So it might be reasonable to try to evaluate the classifiers in terms of its precision and its recall. The problem with using precision recall as the evaluation metric is that if classifier A does better on recall, which it does here, but classifier B does better on precision, then you're not sure which classifier is better. And if you're trying out a lot of different ideas, a lot of different hyperparameters, you want to really quickly try out not just 2 classifiers, but maybe a dozen classifiers and quickly pick out the quote best ones so you can keep on iterating from there. And with 2 evaluation metrics, it's difficult to know how to quickly pick one of the 2 or quickly pick one of the 10 or 1. So what I recommend is rather than using 2 numbers, precision and recall, to pick a classifier, you instead define a new evaluation metric that combines precision and recall. In the machine learning literature, the standard way to combine precision and recall is something called an F1 score, and the details of F1 score aren't too important, but informally you can think of this as the average of precision P and recall R. Formally, the F1 score is defined by this formula as 2 over 1 over precision plus 1 over recall, and in mathematics this is called this function is called the harmonic mean of precision P and recall R. But less formally, you can think of this as some way that averages precision and recall. Only instead of taking the arithmetic mean, you take the harmonic mean, which is defined by this formula. And it has some advantages in terms of
trading off precision and recall. But in this example, you can then see right away that classifier A has a better F1 score, and assuming F1 score is a reasonable way to combine precision and recall, you can then quickly select classifier A over classifier B. So what I found for a lot of machine learning teams is that having a well-defined depth set, which is how you're measuring precision and recall, plus a single number evaluation metric, sometimes I'll call it single row number evaluation metric, allows you to quickly tell if classifier A or classifier B is better, and therefore having a depth set plus single number evaluation metric, this tends to speed up iterating. It speeds up this iterative process of improving your machine learning algorithm. Let's look at another example. Let's say you're building a cat app for cat lovers in 4 major geographies, the US, China, India, and the rest of the world. And let's say that your 2 classifiers achieve different errors in data from these 4 different geographies. So algorithm A achieves 3% error on pictures submitted by US users, and so on. So it might be reasonable to keep track of how well your classifiers do in these different markers or these different geographies. But by tracking 4 numbers, it's very difficult to look at these numbers and quickly decide if algorithm A or algorithm B is superior. And if you're testing a lot of different classifiers, then it's just difficult to look at all these numbers and quickly pick one. So what I recommend in this example is, in addition to tracking your performance in the 4 different geographies, to also compute the average. And assuming that average performance is a reasonable single row number evaluation metric, by computing the average, you can quickly tell that it looks like algorithm C has the lowest average error, and we might then go ahead with that one if you have to pick an algorithm to keep on iterating from. So your work for machine learning is often you have an idea, you implement it and try it out, and you want to know whether your idea helped. So what we've seen in this video is that having a single number evaluation metric can really improve your efficiency or the efficiency of your team in making those decisions. Now, we're not yet done with the discussion on how to effectively set up evaluation metrics. In the next video, I want to share with you how to set up optimizing as well as satisfying metrics. So let's take a look at the next video. ကဲပါအားလုံးတို့ပြီးတော့ကြပြီတင်ပါတယ် okay ခဏလေးနော်ဟိုနှစ်ယောက်ကကျွန်တော်ထွက်ခါနေနေမောင်လေးမအုံမတင်ကြည့်နေပါတော့ဒီဟာနဲ့ပတ်သက်ပြီးတော့ trade ထူတော့မဟုတ်ဘူးเนาะဒီဟာကကိုယ်စောမင်းလုံးဝကျွမ်းနေတာပေါ့နော်ဗါလဲဆိုတော့ evaluation metric အကြောင်းပြောသွားတယ်ဒီမှာဆိုရင်ဒီဟာလေးကိုတက်လည်းရင်တော့လည်းဆိုပြောဘူးတယ်ပေါ့နော်ဒီ precision နဲ့ recall တို့ precision တို့ပြီး F1 score တို့အဲ့ဒါတွေကဘာကြီးသုံးတာလဲဆိုတော့လည်းဆိုဒီသူ့ရဲ့ performance ကိုမဲရှားတဲ့ metric လေးတွေပေါ့နော်ကိုယ့်ရဲ့ model က model A ရှိတယ်ဆိုပါစို့နော်ကိုယ်မှာ model A ရှိတယ် model B ရှိတယ်ဘယ်ဟာလေးကပိုကောင်းလဲပေါ့နော်ဒီဟာကဒီမှာဆိုရင် cut classifier လေးပေါ့အကြောင်းဟုတ်တယ်မဟုတ်တယ်ဆိုတော့ရွေးတဲ့ပုံစံမျိုးပြောရဲဆိုတဲ့ဘောလေးပေါ့နော်အဲ့လိုမျိုးနေရာမှာဆိုရင်ပေါ့နော်ဒီ model နှစ်ခုတော့ကိုယ်ကရှိရတာဟုတ်ပါပြီဒီ value နှစ်ခုရှိပေါ့နော်ဆိုတော့ဘယ်ဟာလေးကိုကောင်းလဲပြုံးနေကြည့်ဖို့ဆိုရင်ဒီနှစ်ခုဆိုရင်ခတ်တယ်ပေါ့နော်ရွေးရခတ်တယ်ပေါ့လို့ဆိုတော့ the single number evaluation metric လို့ပြောတယ်ပေါ့ဒီ F1 score လို့မျိုးပိုဦးစားပေးစေချင်တဲ့သဘောဆိုပြောချင်တာတယ်ပေါ့နော်ဒီလိုဒီ precision တို့ recall တို့ F1 score တို့ကိုယ်ကလည်းနားမလည်သူထူးဆန်းနေတယ်ဖြစ်တယ်ဆိုရင်လည်းမပူပါနဲ့လို့ဆိုကိုတက်ကိုတေးချလေးပြန်ရှင်းခိုင်းမယ်ပေါ့နော်ဒီဟာလေးတွေကဒါလေးတွေကဒီ statistical တွေမှာအများနဲ့ပါတယ်ပေါ့နော်ကိုစောမင်းကလည်းရှင်းပြပါမယ်ဒီဟာနဲ့ပတ်သက်ပြီးတော့ဒီဟာအမှန်မှန်တော့ဒီဟာက confusion metric ကနေပြီးတော့တွက်ထားတဲ့ဟာလေးတွေပေါ့နော် true positive တို့ true negative တို့အဲ့ဒါလေးနဲ့အခြေခံပြီးတွက်ထားတဲ့ဟာလေးတွေပေါ့နော်ဒီ harmonic mean ဆိုတာညီမမတ်မေးချမ်းမြေုံတာဟို course 2မှာတော့ကိုစောမင်းမေးထားသေးတယ်ပေါ့နော် F1 score ကိုတွက်တဲ့ခါကျရင်သူ့ harmonic mean လို့လည်းခေါ်တယ်ပေါ့ဒီမှာအဓိကသတိထားမှာပေါ့နော်အဲ့ဒါဆိုဒီ machine learning program တစ်ခုပေါ့နော် solve တဲ့ခါကျရင်သူကဒီမှာဆို experimental process ပေါ့နော်ပထမဆုံးကို idea တစ်ခုရတယ်အဲ့တော့ကိုကုတ်လိုက်တယ်ပေါ့နော်ကုတ်ပြီးတော့ကို try ကြည့်တယ်သူ့ရဲ့ outcome တွေကဘာထွက်လာလဲတကူထပ်မှတ်ထားလိုက်တယ် okay နောက်တစ်မျိုးပြန်ပြောင်းကြည့်တယ်မှတ်ထားလိုက်တယ်အဲ့လိုမျိုးပေါ့နော်ပြီးတော့မှဘယ်ဟာလေးကအကောင်းဆုံးဖြစ်လဲဆို compare လုပ်တယ်ပေါ့အဲ့လို process လေးဖြစ်တယ်ပေါ့နော်ဒီပုံစံမျိုးလေးဆိုရင်ဒါ course 1ကနေပြီးတော့ course 2မှာလည်းမြင်ခဲ့တယ်ပေါ့နော်အခု course 3ထိအောင်သူပါလာသေးတယ်ပေါ့နော်ဒီလိုမျိုးဒီ iteration process ပေါ့ပြောချင်တာကိုမှ idea ရှိရင်ကိုကရေးမယ်ပြီးတော့ပြန် experiment လုပ်မယ်ဒါ experimental process ဖြစ်တဲ့အကြောင်းသူပြောထားတယ်ပေါ့နော် trade တော့မဟုတ်
ဒီဟာလေးနဲ့ပတ်သက်ပြီးတော့အဓိကကတော့တကယ်လို့ဒီဟာလေးကိုမောင်လို့ညီမလေးတို့ကနည်းနည်း confusing ဖြစ်နေရဆိုတော့အရင်ကောင်းမရှုပ်သေးနဲ့ပေါ့နော်ဒီဟာ confusion matrix ဆိုတဲ့ topic အောက်မှာအကျယ်ကျုပ်ပြန်ပြီးတော့ကို live ပြီးလေ့လာလို့လည်းရတယ်ပေါ့နော်ဒီ recall တို့ precision တို့ F1 score တို့ကိုတက်ဆိုရင်လည်း example လေးတွေအများကြီးပေးပြီးတော့သူကြည့်ထားခိုင်းပါသေးတယ်အရင်တော့ဆိုရင်နော်ဒါအဲ့ဒါကိုတက်ကိုပြီးရှင်းခိုင်းပါမယ်လို့နော်အခြားဒီဟာလေးနဲ့ပတ်သက်ပြီးရန်ကောင်းမရှုပ်သေးဘူးပေါ့နော်ဒီမှာဆိုရင် let's တို့ကသုံးမျိုးတော့ရှိတယ်ဒါပေမဲ့အဓိက focus ထားတင်တာဒီလိုမျိုး F1 score လို့ဟာမျိုးပို့ပြီးတော့ဦးစားပေးတင်တယ်ပေါ့နော်ဒီမျိုးနှစ်ခုခါလေးပေါင်းထားပြီးတော့ number တစ်ခုထုတ်လာတယ်ပေါ့နော် single number ဖြစ်အောင်ထုတ်လာတဲ့ဟာမျိုးလေးကိုပို့ပြီးတော့ဦးစားပေးတင်တယ်ဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့နော်ဒီဟာသူရဲ့ဒီ classifier နှစ်ခုကိုသူကပြောနေတာနှစ်ခုမှတော့နည်းနည်းရှုပ်သေးတယ်ပေါ့နော်ဒါလို့နှစ်ခုမှအဲ့လောက်ဖြစ်နေ3 5ခုရှုပ်ရင်ရောဘယ်လိုဖြစ်မလဲဆိုတဲ့အကြောင်းလေးသူနည်းနည်းလေးပြောသွားတယ်ပေါ့နော်ဒီမှာဆိုရင်ဒီလိုဟာလေးဆိုရင်ဒီမှာ average ယူတဲ့ဟာဒီတိုင်းပိုဘယ်ဟာပိုကောင်းလဲဆိုတော့မျက်စိပုံမြင်ရမှာပေါ့နော်ကိုစောမင်းရေလောက်ပါအောင်ဒီဟာလေးကိုစောမင်းကလည်းအားကိုပါရဲ့လို့ကိုစောမင်းအတန်ထပ်ပါโอเคနည်းနည်းလေးရှင်းပြပါအောင်ဒီ recall တို့ဘာလို့လေကလေးတွေနည်းနည်းရှင်းတော့အောင်လေဒီဟာလေးအဲ့ဟောတို့ precision တွေ recall တွေကဘာလို့ဒီဟောမှာ machine learning မှာတို့တွေဟာလေမှတ်မိလားဟောလေ confusion matrix လေconfusion matrix ကိုနားလည်လို့ရှိရင်တို့တာတွေ့ရတာပိုလွယ်တာပေါ့ဒီဥစ္စာလေအကိုတန်နေတိုးနေသလားအဲ့လက်တန်နေသလားနည်းနည်းရွှေ့အဲ့လိုကြားလားအဲ့ဒါအခုမှကောင်းကန်ကြားပြီဒီဟာလေးအကိုတစ်ခေါက်တာဟောတို့အဲ့ precision တွေ recall တွေကဘာလို့ဟောလေကိုတက်ထားတာပြောတာဟုတ်မိလားမသိဘူးကိုတက်ကဖြစ်လဲအခုတည်းဒီအဲ့ကြောင့်ခဏရှင်းပြလေးရှိတယ်တဲ့โอเคအဲ့ဒါတို့အရင် record တွေတော့ရှင်းပြပြီလားဟုတ်တယ်ကိုတက်ရင် V2 မှာလဲ V2 မှာဆိုတာတဲ့ course 2မှာလဲရှင်းပြဖို့တယ်ဗောနော်မောင်တို့ညီမလေးတို့မှတ်မိလားတရားလာလုပ်ပါအောင် confusion matrix ကိုဘယ်သူ volunteer လုပ်ချင်လဲတခြားအသက်လေးလည်းနည်းနည်းရင်းနှီးသွားအောင်လို့လေဒီဟာကတော့လဲဆို course 2မှာတော့လေတေချာလေးပြောဖူးတယ်ပေါ့နော်ဆရာဇော်မင်းလည်းပြောထားသလိုကိုတက်လည်းပြောထားဖူးတယ်ပေါ့နော်ဒီ confusion matrix နဲ့ပတ်သက်တာတရားလောက်မှတ်မိကြလား recall တို့ confusion matrix recall တို့ true positive တို့ true negative တို့လေဘယ်သူမှတ်မိလဲညီမမီဆိုတို့မောင်လေးဝေယံတို့မှတ်မိကြလားဒီဟာလေးနဲ့ပတ်သက်ပြီးတော့လေကိုမမီရဒီမမီလည်းမသိဘူးအကိုမမီရဆိုကြတဲ့အတန်းချက်လောက်ပါဒီဟာလေးကဒါလေးကအဓိကကတော့ဗောနော်လဲဆိုဒီ evolution matrix ဆိုတဲ့ဒီစကားလုံးလေးကကိုဆိုမင်းကိုတက်မေးပါရောလား matrix နဲ့ဘာနဲ့ matrix လားဒါ matrix လေ METRNC နဲ့ MATRNC လားပါလား confuse ကြအောင်လုပ်ကြရလဲဆိုမမိသေးလားဘယ်သူမမိလဲသူတို့အားလုံးညင်ကြတယ်လားကိုသားအဲ့ဒါမေးလို့မရဖြစ်နေmatrix ကဟိုအတိုင်းအတာကိုပြောပြဟို matrix ကကြာဟို root ခေါ်တယ်အဲ့ဒါကိုပြောရဲဆိုပြောအဲ့ဒါလေးတော့မမိတယ်ဗောနော်ကိုမတ်ချက်မရအဲ့ဒါလေးအုံလောက်လေးကြံခဲ့တယ်ဗောနော်ကိုတက်ဟုတ်လားကိုတက်ကျေးဇူးတင်ပါတယ်အဲ့ဒါလေးကြံခဲ့တယ်ဗောနော်အုံလောက်လေးပါကိုတက်နဲ့ပြန်ရှင်းပါလားဒီသုံးခုလေးကလေးပို့ပြီး repeat ဖြစ်သွားအောင်လေနော်ကိုတက်နော်ဒီကဒီ model နဲ့ပတ်သက်တာ discuss တော့လုပ်ပြီးသွားပြီဗောနော်ဒီဟာလေးသုံးခါလေးဆိုမျိုးကင်းနဲ့ပို့ချုပ်သွားမှာဆိုလို့အဲ့ဒါဆိုဒီ harmonic mean နဲ့ပတ်သက်ပြီးတော့နည်းနည်းပြောသွားသေးတယ်ကိုတက် post 2မှာပြောရတဲ့ဟာလေးလေဟုတ်ကဲ့ဒါလေးတွေကဘယ်ဟာဘယ်လိုပေါ့နော်သူကပြောနေဒီနှစ်ခုက trade off ရှိရဆိုတဲ့အကြောင်းလေးကိုသူပြောသွားတယ်ပေါ့နော်တကယ်လို့ကိုက precision ပို့ပြီးတော့ဦးစားပေးရင်ဒီ record back ကိုနည်းနည်းထိနေပေါ့နော်တကယ်လို့ကိုက record ဦးစားပေးလို့လားဒီလေဒီဟာထိနေဆိုတဲ့အကြောင်းလေးသူပြောရတယ်ပေါ့နော်ဒီမှာဆိုလဲဆရာကတော့တချို့ဟာလေးနားမလည်လဲ okay don't worry about it ပေါ့နော်အခုချိန်မှာဘာမှကောင်းမရှုပ်သေးနဲ့ပေါ့နော်အဲ့ဆိုတော့ကိုစောမင်းကရှုပ်ပေးပါလို့နော်အဆင်ပြေလားကိုစောမင်းကကိုတက်ကိုစောမင်းလည်းခဏနည်းနည်းတော့ရှင်းလိုက်တယ်ပေါ့နော်ဟုတ်ပါဘူးဘာမှမရှင်းရသေးဘူးဒီလိုဒါအကယ် precision တွေ record တွေကိုရှင်းပြပါလို့ရှင်းတော့ကိုဟိုအခြေခံတော့ကိုတို့ဘာလဲအဲ့ confusion matrix ကိုကိုနည်းနည်းပြန်ပြောမှရမှာလေအဲ့ဒါလည်းတက်ခါပြောနေဒါပေမဲ့ပြန်ပြောလိုက်ပါကိုတဲ့နှစ်ခေါက်ပြောတော့နှစ်ခေါက်မှတ်မိတာပေါ့နော်ဘယ်သူပြန်ပြောစစ်စစ်နဲ့ပြန်စစ်ရင်ဒီလက်ထောင်ပြောတာအဲ့အစ်စ်တွေလည်းရှိတော့လေကိုလုံးလို့လက်ထောင်ပါမယ်နှစ်ခေါက်ကိုတက်ကြတာကောင်းကြားချင်ကြတယ်နော်ကိုလုံးလို့လက်ထောင်ရနော်ကိုတက်အားပေးလိုက်တော့ပြည့်တယ်နော်ဆိုဟိုဟာလေးချိတ်တာခဏနော်တခြားလေးချိတ်တာဒီတော့ပါရတော့ခုနကလည်းပြောသလိုပဲနော်ကိုတက်ဆောင်းနေဒီဟာလေးပေါ့နော်ဒီစကလုံးလေးဒီကလို့ကိုတက်ဆောင်းရလဲဆိုတချို့ပြကျင်လို့ပေါ့နော် confusion matrix ဆိုတာဘာလဲဆိုတာလည်းပြကျင်လို့ပါလို့မောင်လေးညီမလေးနော်မမြင်တယ်လို့ကိုကပြုံးကနဲ့မျက်စိထဲမှာမမြင်ဘူးဆိုရင်လေဘာမှမသိဖြစ်မှာဆိုအရင်တော့ဆိုရင်ဒီ computer matrix သူကဒီ electric ဒီ model တစ်ခုတွေတွေ့တဲ့ခါကျ machine learning မှာဒီကအရန်သုံးတယ်ပေါ့နော်ဒီလိုမျိုး
ဒီမှာဆိုရင်ဒီဟာလေးမျက်စိရမြင်အောင် Alex ကဒါလေးဒီဟာလေးပဲပြလိုက်ပါမယ် true မျက်စိရမြင်သွားအောင်လို့လေ confusion matrix ဆိုတာဒီဒါမျိုးကိုခေါ်တာပေါ့နော်ဒီလိုမျိုးဟာလေးပို့ပြီးတော့ဒီ true positive တို့ true negative တို့ဒီမှာလေfalse positive တို့ဒီဟာတွေကပြောမယ်ဆိုရင်ဒီ statistical တွေမှာပို့ပြီးတော့မျက်စိရမြင်တာမယ်ထင်တာပဲပေါ့နော်ဒါပေမဲ့ machine learning မှာလည်းအရန်သုံးတယ်ပေါ့နော်ဒီ TP ကပါလဲတို့ TF ကပါလဲတို့အဲ့လိုမျိုးပေါ့နော် PF က FP ကပါလဲဆိုတာတိကိုသိရမယ်ပေါ့နော်ဒီကတော့ one of the method ပေါ့နော်ကိုယ့်ရဲ့ model ကကောင်းလားမကောင်းလားဆုံးဖြတ်တဲ့နေရာမှာအသုံးပြုတဲ့ method တစ်ခုပေါ့နော်ဒီက confusion matrix လို့လည်းခေါ်တယ်ပေါ့ပုံမှန်ဆိုရင်တကယ်လို့မလို့ညီမလေးကိုလည်းတကယ်လို့ data လေးသိချင်တယ်အဲ့လိုမျိုးပေါ့ confusion matrix မှာဆိုတာ machine learning မှာအရန်သုံးဝင်တယ်ပေါ့နော်အရန်လည်းသုံးများတယ်ပေါ့ဒါတိကိုသိရမယ်ဟာလေးတစ်ခုပေါ့နော် calorie recall ကဘယ်လိုတွက်တာလဲတို့ဒီ confusion matrix ပုံမူတည်ပြီးတော့ပေါ့နော် recall ကဘယ်လိုတွက်တာလဲတို့ပြီးသွားရင်ခုနကသူ precision ဘယ်လိုတွက်တာလဲတို့ F1 score ကိုဘယ်လိုတွက်တာလဲတို့သူ formula လေးတွေတော့ရှိတယ်ပေါ့နော်ဒီမှာဆို formula လေးတွေလည်းအများကြီးရှိပါတယ်လို့ဒီမှာဆိုရင်ပေါ့နော်ဒီကလည်းခုနကသူက precision ဆိုတာခုနကလည်းဆိုကြည့်လိုက်တယ်ဒီ TF တို့ TP တို့ base လုပ်ပြီးတွက်ထားတယ်ပေါ့နော်ဒီမှာဆိုရင်လည်း precision ဆိုရင်ဒါ true positive ကိုဘာနဲ့ရှားလဲဆိုတော့ true positive နဲ့ false positive နဲ့တော့ရှားတဲ့ပုံစံ formula လေးပေါ့နော် recall ဆိုနေကြည့်ပါဦးဒီမှာအဲ့လိုလေးရှိရပေါ့နော်ဒီနေ့မှာလက်ဆက် formula လေးတော့မမှတ်စေချင်ပါဘူးဒီကသူ့ရဲ့ intuition ကိုသိစေချင်တယ်ပေါ့နော်ဘာအတွက်လဲဘုရားဘာအတွက်ဘာရောက်သုံးလဲဆိုတာမျိုးပေါ့နော်ဒီမှာဆိုရင်ဒီမှာဒီမျိုးဟာလေးရှိရပေါ့နော် precision ရှိရယ် recall ရှိရယ် F1 score ဆိုပြီးခုန harmonic mean ဆိုပြီးသူပြောပါတယ်လားအဲ့ဒါလည်းရှိရယ်ပေါ့နော်ပြီးတော့အဲ့ဒါတစ်ခုတည်းမဟုတ်သေးဘူးပေါ့နော် sensitivity ဆိုပြီးတော့လည်းရှိသေးတယ်ပြီးတော့ accuracy ဆိုတာလည်းရှိသေးတယ်ပေါ့နော်အဲ့ဒါတွေနဲ့တွက်ပြီးဒါကွဲဒီ decision criteria တွေလည်းခေါ်တယ်ပေါ့နော်ပုံမှန်ဆိုရင် machine learning မှာဆိုရင်ဒီဟာလေးတွေကမှဆိုရင်ဒီကို library သုံးတဲ့ခါကျရင် Python တို့ဖြစ်ပါပြီပါတခါတည်း auto ပါပြီးသားပေါ့နော်အရင်ကောင်းထုတ်စရာတော့မလိုဘူးဒါပေမဲ့ကို precision က decision criteria အနေနဲ့သုံးသင်လားဒါမှမဟုတ်လည်း recall ကိုသုံးသင်လားငါဘယ်ဟာလေးကိုသုံးသင်လဲပေါ့နော်ဆရာကတော့ခုနကသူပြောတာ F1 score ကိုသူဦးစားပေးဖို့သုံးပေါ့နော်ဒီဟာပဲဖြစ်လို့ဆိုတော့ F1 score ဆိုရင်ဒီနှစ်ခုလုံးပေါင်းတာပြီး single number ထွက်လာတာဖြစ်တဲ့အတွက်လေအဲ့လိုဆိုတော့ဒါဖြစ်နေတယ်ဆိုရင် F1 score ကိုသုံးသင်ကြပါတယ်လို့သူပြောသွားတယ်ပေါ့နော်ကိုတက်ရောက်ပြီလားအဲ့ဆိုတော့ဟောနေတာပဲအတမရောက်သေးဘူးပေါ့နော်ဟုတ်ပြီဘိုးတက်ကသူတေချာလေးရှင်းပြခြင်းတော့ထင်ပါတယ်ဒီမှာတေချာလေးပေါ့နော်သူရှင်းပြခြင်းဖြစ်ပါလိမ့်မယ်သူ tab နဲ့ join နေဆိုတဲ့ဘောလေးပေါ့ခုနကဒီဟာလေးကကိုတော့တစ်ခါလာမသိ exam တစ်ခုပေးတာတလား lesson စီရမြင်အောင်လေ hello ကြားလားမသိဘူးဟုတ်ကြားပြီဟုတ်ကိုကဘယ်ဟာဒီဟာလေးကို course ပေးလိုက်မယ်နော်ဟုတ်ထားလို့ရပြီနော်ကိုစောင့်နေနေတချို့ဟာလေးပေါ့နော်ပုံလေးတွေနဲ့သူတို့ရှင်းပြနေတာနော်ကိုနော်မျက်စိရမြင်သွားအောင်လို့တချို့ဟာလေးဒီ positive okay ကိုတက်ကြွလိုက်တော့ကိုရစခွင့်ပြလိုက်နော်ရတဲ့အနေနဲ့အရေးကြီးလို့ပေါ့နော် lesson နဲ့အစအချင်းပေးလိုက်တဲ့ဆိုတဲ့ပေါ်ပါပဲအားလုံးကိုရင်းသွားအောင်လို့လေနော်ကိုတက်ရအတက်မထွက်လာဘူးဒီလားကိုစီကလေးလုံးဝဟုတ်ဘာမှမပြောဘူးโอเคကိုစာရေးမပြောဘူးဆိုအဲ့ဒါကတော့ပြောနေပြီလားမပြောနေဘူးလားကြောင်နေရပေါ့နော်commission matrix ကိုကျွန်တော်ပြောမှာဆိုလို့ရှိရင်ဟိုဟာကကျွန်တော် model တစ်ခုခုကိုခံမဲ့ model တစ်ခုခုကျွန်တော်ဖန်တီးထားတဲ့ AI model ကကျွန်တော် predict လုပ်တယ် predict လုပ်တဲ့အခါမှာမှားပြီးခံမှန်းတာရှိမယ်မှန်တာရှိမယ်ဟုတ်တယ်နော်အဲ့လိုမျိုးဥမာအရင်ဥပမာကိုကျွန်တော်ပြန်ပေးလိုက်မယ်ဘာလို့ဆိုတော့အသစ်တွေလည်းနားလည်ပါအောင်အဟောင်းတွေထဲမှာလည်းတချို့ကလေးတွေကတော့ညီညီမတွေကတော့ intuition ရတယ်မှာထုံးတိုင်းနဲ့ချက်ချင်းသိရတချို့ညီညီမတွေကမရသေးအောင်တွေ့ရတယ်ပေါ့နော်အဲ့တော့အဲ့အဟောင်းပဲပြန်ပြောပါပဲ model ဒီကကျ example လေးနည်းနည်းပြီးပြောင်းပြောလိုက်ပါတော့အဖြေကသွားမှတ်မိနေကြပါဆိုတော့အဲ့တော့အခုကိုဗစ်ကာလမှာဆိုတော့လူနာက1000ရှိတယ်မဟုတ်လူနာမို့ suspect ပါနော် suspect patient ကကိုတို့ကတန်တရားလူနာ1000ရှိတယ်တဲ့အဲ့မှာကိုတို့ကစစ်လိုက်တော့လူနာ120က positive ဖြစ်ပြီးတော့ကျန်တဲ့လူတွေကတော့880ကတော့ negative ဖြစ်တယ်ပေါ့ဒါပေမဲ့ဒါကိုတို့ကဟိုဟာကြီးနဲ့စစ်တာဟိုစက်ကြီးနဲ့စစ်တာဆိုအမှန်ပဲရကိုတို့ကကျတော့ AI နည်းပညာနဲ့စစ်တယ်ပေါ့လူတယောက်က chest x-ray ပေါ့နော်ဒီ x-ray ရတဲ့ဥစ္စာကိုကြည့်ပြစစ်တယ်ပေါ့ x-ray ဆိုမျိုးကုန်ကြတဲ့တင်မရှိဘူးဒီကောင်တွေဆိုလို့ရှိရင်တယောက်ကို2သိန်းလောက်ကြာဒါဟို x-ray ဘယ်လောက်မှဖြစ်အဲ့တော့ x-ray ရဲ့ဓာတ်မှန်အချက်လက်ကိုကြည့်ပြီးကိုတော့ခံမယ်နဲ့ model လေးဖန်တီးထားတယ်ပေါ့ model လေးဖန်တီးထားတဲ့အခါမှာကိုတို့မှာmodel 1ရန်ကုန်ကဖန်တီးရ model ရှိမယ်မန္တလေးတက္ကသိုလ်ကဖန်တီးရ model ရှိ model နှစ်ခုရှိ
အဲ model တစ်ခုရှိတဲ့အခါမှာအဲ့ model ခံမှန်းတာလူတစ်ထောင်မှာသူက95ယောက်က positive ပါဆိုပြီးတော့ခံမှန်းလိုက်ဆိုတော့သဘောကကျန်တဲ့ negative ကဘယ်လောက်ဖြစ်လဲဆိုတော့905ယောက်က negative ဆိုတော့ခံမှန်းထားတယ်ပေါ့နောက်ကျမန္တလေးကဆက်ကကြတော့150တဲ့ဟိုဖြစ်တယ်ပေါ့နော်150 positive ရှိရဲကျန်တာကတော့850 negative ဖြစ်တယ်ဆိုတော့ခံမှန်းလိုက်ဟုတ်ပြီအဲ့တော့ကိုတို့ကဘယ် model ကမှန်ပိုရွေးချယ်တင်တယ်ပေါ့မသိတာပေါ့နော်ရွေးချယ်တဲ့မသိတာကအကိုတို့ကသူ့ရဲ့ matrix ဆိုတဲ့အတိုင်းအတာကိုကြည့်မယ်ဒီနေရာမှာစကားလုံးတွေကိုဂရုစိုက်ပေးဖို့လိုတယ်ပေါ့နော်အကိုတို့ကဒီဘက်ဒီ advanced နည်းပညာဖြစ်တဲ့အတွက်စကားလုံးသုံးလုံးတွေကိုပြီးတော့မလုံးနဲ့ဘာဖြစ်လို့ဆိုတော့ကိုက forum တွေတက်မယ်နိုင်ငံခြားသားတွေနဲ့ဆွေးနွေးခါကြတော့impression နဲ့ရှိတယ်ပြီးတော့ confidence နဲ့ရှိဆိုတော့စကားလုံးခေါ်ဝေါ်လေးတွေကိုတခြားလေးကြည့်ဆက်ပေါ့အဲ့တော့ကိုတို့ခဏခဏတွေ့ပါလိမ့်မယ်ဒီစကားလုံး matrix ဆိုတဲ့စကားလုံးအဲ့စကားလုံးမြင်လို့ရှိရင်ကိုတို့ကကြောင်သွားတက်တယ်ကို10တန်းသွားတင်တဲ့ matrix ဆိုတာလည်းသွားပြီးတော့ကြောင်သွားတက်ပါတယ်ဒီ matrix မှာ x နဲ့ပေါင်းတော့ညာတယ်ပဲတစ်ခါကြလို့ရှိရင်သူက i အဒီတိုင်းပဲခက်ဆင်ဆင်CES ဆိုပြီးပေါင်းလာရှိတာအဲ့တော့ဒီကောင်ကဘာပြောရလဲဆိုတော့ဗီဒီယိုမျိုးဟာလည်းပြောရဖြစ်ပြီးတော့ဒီကောင်ကကြတော့ကိုတို့ဟိုမှာ SI unit ဟို matrix system လို့ခေါ်ရတယ်အဲ့တော့ဒါ unit အတိုင်းတာပြောသဘောကဒီစကားလုံးကိုကိုတော့ဘာလို့ခေါ်လဲဆိုတော့အတိုင်းတာလို့မရှိရမှာပြောင်းမြင်ကြည့်လိုက်ရတယ်အဲ့တော့ကိုတို့ကဒီ model နှစ်ခုမှာဘယ်ကောင်ကောင်းလဲဆိုတော့တိုင်းတာဖို့လိုတယ်အဲ့တိုင်းတာဖို့လိုတဲ့အခါကျတော့အခု white board ခေါ်လိုက်မယ်တိုင်းတာဖို့လိုတဲ့အခါကျတော့ကိုကပထမဆုံးဒီ model 1ရဲ့ positive ကခုနကသူပြောထားတီးပြီးသားအဲ့တော့သူဘယ်လောက်မှန်လဲပေါ့ true positive ပေါ့သူကခုနကအယောက်ကဘယ်လောက်လဲ95ယောက်ကဟို positive လို့ပြောရတယ်တကယ်ကဘယ်လောက်ပဲရှိရလဲဆိုတော့120က positive ဖြစ်နေတာဆိုလို့ရှိရင် true positive ကဘယ်လောက်ဖြစ်မယ်ထင်တော့ဟိုအသစ်တွေဦးစားပေးလိုက်ဟိုအသစ်ထဲတရားပြောပါ true positive က95ဟုတ်ကြားလာရဟုတ် true positive 95 true positive ကိုနားမလည်သေးဘူးအဲ့လိုပြောလားဟုတ် true positive က95လို့ပြောလိုက်တာကိုရေဟုတ်ပြီ95ဟုတ်ပြီအဲ့တော့ true positive က90အဲ့ဒါဆိုမဆိုးပဲအမြင်သားတယ် true positive က95ဟုတ်ပြီအဲ့ဆိုရင် false positive ကဘယ်လောက်ဖြစ်လဲခဏဟာလေဟိုတနေရာလေးမှာခြိုင်တာအခု white board နှစ်ခုတော့ကြည့်နေရတော့တရားဟိုကိုနှုတ်မှာကိုပြန်ခြိုင်ပေးတာပေါ့နော်တကယ် real က120သူခံမှန်းတာက95ရာဆိုတော့ true positive က95ဆိုရင်အခုမေးတာက false positive ကဘယ်လောက်လဲမှားပြီး positive ဖြစ်ဆိုတော့အထုံးကနေဖြစ်ရမလားမဟုတ်ကိုကျွန်တော်ပြီးတော့ရောတူတော့မှာရပြီမဟုတ်ဘူးတင်ကြီးကသူက positive ကို95ပဲမှန်းတာလေအဲ့တော့သူက false positive ကသူကမရှိဘူးလေတကယ်ရှိနေတာ120သူမှန်းတာ95ဆိုတော့သူကနည်းပြီးမှန်းတာဖြစ်တဲ့အတွက်မှားတော့မမှားဘူးသူဟုတ်တယ်အဲ့တော့ false positive ဒီကိစ္စမှာဆိုရင်0အဲ့တည်းမှာ true negative ဘယ်လောက်ဖြစ်မှာလဲနော်ဒီချက်ပြန်ကြည့်မယ် true negative real negative က850 880 negative သူက905 negative ပြောရဖြစ်တဲ့အတွက် true negative ကဘယ်လောက်ဖြစ်မှာလဲဟိုညအမဟို မမိုးဖြေပြပါလားသိပြီးတော့နားမလည်သေးဘူးဟုတ်အဲ့ဆိုရင်တရားနောက်တစ်ယောက်ဖြေပြပါ880ဟိုsuper negative က super negative က880သူမှန်းတာကအနှုတ်905ဆိုပေမဲ့သူမှန်းတဲ့နေရာမှာတကယ်မှန်တဲ့အတိုင်းတာဘယ်လောက်လဲ880အဲ့တော့ true negative ကကိုတို့တည်းရဘယ်လောက်လဲဆိုတော့880true negative က880ဆိုရင် false negative ကဘယ်လောက်ဖြစ်မှာလဲနော်25ဟုတ်မှန်က25ဒါဆိုတော့မြင်သားပဲဟုတ်ပြီမန္တလေးကဆက်လို့ကြည့်ကြအောင်မန္တလေးကမော်တွေက TP ဘယ်လောက်ရှိတော့သူ TP ဘယ်လောက်မှန်းထားလဲဆိုတော့ TP ဘယ်လောက်မှန်းထားတယ်
120 မန္တလေးဆက်ကတရားဟုတ်ပြီတော့150မှန်တယ်တကယ်ဖြစ်မဖြစ်တာဖြစ်နေတာ120ဆိုတော့ TP က120ဟုတ်ပြီ TP က120ဆိုတော့တခါလေးပဲကြည့်ကြည့်တာပါနော် TP က120ဆိုရင် TN က4 positive ကဘယ်လောက်ဖြစ်တော့30ဟုတ်ပြီ true negative ကကြတော့ 850 ဟုတ်ပြီလက်ခံလား850ဆိုတာလက်ခံလားသူပြောရတာဟုတ်ပါတယ်ဟုတ်ပါတယ်လက်ခံတယ်ဟုတ်ပြီအဲ့တော့850အဲ့ဆိုရင် false negative က0false negative 0ဟုတ်လားတရားဟုတ်ပါဘူးလား120နော် false negative TP က120 FP ကဘယ်လောက်လဲ FP က30 ဟာ30 TN က150 850 FN ကဘယ်လောက်လဲ0ဟုတ်တယ်ဟုတ်ပြီအဲ့ဆိုကိုတို့ကဟုတ်ပြီဒီဥစ္စာရပြီဆိုကိုတို့အတိုင်းတိုင်းခေါ်ကြည့်မယ် accuracy ကိုစစ်မယ်ပေါ့ accuracy ဆိုရင်ထုံးစံတိုင်းအဲ့ဒါစီညီမတေကူလေးဒါလေးကြိုင်မယ်နော်အဲ့တော့ TP ကိုTP နဲ့ FP sorry ပါ TN နဲ့ပေါင်းပြီးတော့အောက်က total အဲ့ဒါ1000နဲ့ပဲစလိုက်ပါ95အပေါင်း TN နဲ့ဆိုတော့180အဲ့ဒါကိုပေါင်းပြီးတော့1000နဲ့စားမယ်နော်ကိုနော်ဟုတ်ပထမဟာကပထမ accuracy 0.975 97.5 ပေါ့90.5 accuracy ရှိရဲဒီဘက် model 2ကကြတော့ model 2က120ကို850နဲ့ပေါင်းပြီးသွားရင်1000နဲ့စားမယ်နော်ဟုတ်သူကကြတော့97ကိုတော့ 0.5 ကတ်ကွာပါလားဟုတ်တယ်0.5ကွာပါတယ်accuracy precision ဆိုရင် TP ရော TP plus FP နဲ့စားတယ် TP က95အဲ့ဒါကို electro ဘာနဲ့စားမလဲဆိုတော့ TP plus FP က95ပဲဆိုတော့100ရာခိုင်နှုန်းပေါ့ဟုတ်ပြီဒီဘက်ကကျတော့95 okay ဟုတ်ပြီဆို100ရာခိုင်နှုန်းရတယ်ပေါ့နော်တွက်နေပါတယ်လို့ဟိုကကြတော့လေ TP က120ပေါ့နော်120ကိုစားမှာကဘာနဲ့စားမလဲဆိုတော့150နဲ့စားမယ်ဆိုရင်ရတာက 0.8 ပေါ့နော် 80% ပေါ့နော်โอเคဒါP ဆို precision ပြောတာနော်ကိုနော်ဟုတ်တယ် precision ပြောrecord ဆိုတာကြတော့ particular effect ဒီမှာကျွန်တော်အဖြစ်တွေနည်းနည်းပြန်ပြပြမယ်နော်ဒီမှာကျွန်တော်တို့က false negative ဆိုတာက तू ကမှားပြီးတော့ negative ပြီးတယ်အဲ့လူတွေကဘာဖြစ်နေလဲတကယ် positive ဖြစ်တယ်တဘောက record ဆိုတဲ့စကားလုံးရောက်မြင်လာလို့ရှိရင်သူကဘာလဲဆိုတော့တကယ် positive ဖြစ်နေတဲ့လူတွေထဲမှာမှ model ကဘလောက်ပဲကာပါဖြစ်ပြီးတော့ပြောဖော်ထုတ်နိုင်တယ်ပေါ့နော်အဲ့ဒါ record လို့ခေါ်တာပါ precision ကျတော့ခုန model ကပြောတဲ့ဥစ္စာနဲ့သူပြောတဲ့ပမာဏထဲမှာ သူဘယ်လောက်ထိမှန်လဲဆိုတာကိုတိကျကျဖြစ်တယ်ဆိုတာကိုစားတာအဲ့တော့ကျွန်တော်တို့ကနည်းနည်းလေးသတိထားပါတော့ဒီမှာဆိုစားခင်းမှာ FP ဒီမှာကျစားခင်းမှာ FM အဲ့နှစ်ခု꿰ပါတော့အဲ့ဒါကိုသတိထားပြီးပြောပါတယ်အဲ့တော့ညီမရေဘယ်လောက်ရလဲ 0.79186791 အဲ့ဒါကြတော့အား97.1 လောက်ပဲကိုဒီဒါတကယ်ပထမဟာပေါ့နော်နောက်တစ်ခုကကြတော့ခဏပထမ record ဘယ်လောက်ရလဲ record လာဒီဟာကို100ရတယ်ဆိုဒီဟာကိုပြောချင်တာလေဟုတ်ပထမ model 1 record ဘယ်လောက်လဲ97.1ကို5မဟုတ်ဟုတ်Okay 120အစားအဲ့ဒါကိုအဲ့လိုဆိုတာ TP နဲ့ဆိုင်120အစားပြီးရင် TP နဲ့ဆိုင်100% ရတယ်ပေါ့အနောက်ကဟာကြတော့100% ရတယ်အဲ့တော့ဒီမှာဆိုရှင် model 1နဲ့ model 2ဘယ်သူပိုကောင်းလဲဆိုတာကြည့်ကြည့်အောင်ဆိုတော့ accuracy ရဆိုရင်ရန်ကုန်ကပေါ့နော် model 1ပိုကောင်းတယ်ပေါ့နော်ဒါပေမဲ့ precision မှာလည်းကျွန်တော်တို့ model 1ပိုကောင်းတယ်ဟိုကကြ record ကြတော့ဒီ model 2ကပိုကောင်းတယ်ဆိုတော့ဒီကောင်ကိုကျွန်တော်ရွေးချယ်မှမသိဘူးအဲ့တော့ကျွန်တော် mathematics မှာmeans
3မျိုးရှိရပါတော့အမင်း3မျိုးကိုညီမမေးချမ်းပြီးပြောပြပြန်ဘာရတော့ဆိုတာ arithmetic mean ရဲ့ geometric mean ရဲ့ harmonic mean ရဲ့ ဟောအဲ့ဥစားလေးရှိပါတယ်ကျွန်တော်မင်းကခဏမင်း3မျိုးရှိတယ်နံပါတ်1က arithmetic mean ပါလေ ARTH အဲ့ဒါဘယ်လိုပေါင်းပါလဲဒီ arithmetic mean ရှိတယ်နောက်တစ်ခုကကျတော့ geometric mean ရှိတယ်နောက်တစ်ခုက harmonic mean ရှိတယ် harmonic mean ရှိတယ်အဲ့မင်း3မျိုးထဲမှာကျွန်တော်တို့ဒီညမှာဒီဥစ္စာကိုအဓိကတော့ဒီဥစ္စာကျွန်တော်ဘာမှမဟုတ်ဘူးငယ်ငယ်တော့ရှစ်တန်းခေါ်နေတာပဲဟိုစုပေါင်းဒီအရေးတွက်နေစားပါတော့စုပေါင်းတည်ပြီးတော့အရေးတွက်နေစား arithmetic mean ရပါတယ်အခေါ်ကတော့အခုမှမှန်မှန်ကန်ကန်ပေါ့နော်အရေး arithmetic mean လို့ခေါ်တယ် geometric mean ကကျတော့သူကမြောက်တယ်ဥမာဆိုကြပါတော့ square တင်ပြီးတော့အရာဝတ္ထုတစ်ခု square တင်ပြီးတော့ root ပြန်ရှာရင်အဲ့ဒါ geometric mean လို့ခေါ်တယ်အဲကျွန်တော် MSc ကိုပါတော့ဟိုပြောနေစားရဒါရတာ geometric mean တစ်မျိုးပေါ့နော်ဒီ harmonic mean ကကျတော့သူကခုနက A နဲ့ B နဲ့နှစ်ခုဟို harmonic mean ရှာမယ်ဆိုလို့ရှိရင်ဒီလိုပုံစံနဲ့တွားရပေါ့အဲ့ဒါ harmonic mean ပေါ့နော်အဲ့တော့အခုဒီ model 1နဲ့ model 2ကျွန်တော်တို့ harmonic mean ရှာကြည့်ကြမယ်ဆိုရင်အဲ့ကောင် F1 score လို့ခေါ်ပါတယ် F1 score လို့ခေါ်ပါတယ်သူကဘာလဲဆိုတော့2 into ခုန precision နဲ့ recall နဲ့နှစ်ခုမြောက်ပြီး precision နဲ့ recall နဲ့စာပေါင်းတာစာအဲ့ဆိုရှင်ခု model 1ကိုကြည့်အောင် model 1မှာဆိုရင်အဲ့ဒါကိုပြောပြပါဦးအခု LS မမေ့ဘူးရော အဲ့ဒါဟိုပြော precision ဘယ်လောက်လဲ precision 97 70 90ဟောအဲ့ဒါပြောတာမမေ့ဘူးပြန်ပေါ့ပြန်မမေ့ဘူးဆိုတာက LS ချမြေးလိုက်မှပြန်သွားပြီလားဟုတ်ပြီ okay precision ကအဲ့ဒါဆို100% ရတယ်ပေါ့နော် recall က 97.1% ဟုတ် okay 100% 97.1 ဟုတ်ပြီဒါမဟာဒီဒုတိယဟာ80% and then 100 ကြာပြီအစမလိုက်ပြီဟောအဲ့တော့ဒါဆိုရှင်100ဆိုတစ်ပေါ့99.1အဆန်ကိုဟောနဲ့စား199နဲ့စား199.1နဲ့စားအဲ့တော့ဘယ်တော့ရအောင်ဆက်ကြည့်ပါနေအမြောက် 0.971 ဟိုအစားအပေါ်နဲ့အပေါ်နဲ့အောက်ကကို percentage ကိုတွက်တာလားဟုတ်ပြီ1.97ပါအခုပေါ်ကြ okay 1.971เนาะအဲ့လိုလုပ်ပါအဲ့ဒါဆိုဟမ်ဘယ်လိုဖြစ်လို့1000ကျော်သွား100ကျော်သွားတယ်ပေါ့97ဒီရတာ 0.985 ကို 98.5% okay upper school 98.5ရပါဒီဘက်ချမ်းကြတော့2 into 0.8နဲ့1နဲ့မြောက်ပြီးရင်1.9နဲ့စား okay စား 1.6 ကို1.9နဲ့စားပါ88လေးလုံးရတယ်ဗောနော် let's ကမောင်လေးညီမလေးလည်းထုတ်ရကြည့်ပါဦး let's မားကောင်းလေးမားနိုင်တယ်ဗောနော်1.6 ကို1.8နဲ့စား okay ရတာကို1.8နဲ့စားဟုတ်ပါတယ် 0.8 ဟုတ်ပါရပါတယ်အဲ့တော့အခုဒီမှာဆိုရှင် model 1ကပိုကောင်းတယ်ဗောနော်model 1ကပိုကောင်းတယ်ဆိုတော့ဒီဥစ္စာကကျွန်တော်တို့ဟို harmonic mean နဲ့နောက်ဆုံး advanced score နဲ့ကျွန်တော် matrix ဆိုတဲ့အတိုင်းတာ index ပေါ့ဘယ်ကောင်ကကောင်းလဲဆိုတော့အတိုင်းတာအဲ့တော့ဒီမှာဆိုလို့ရှိရင်ဟိုဒီဆရာအန်ဒီနိုင်ကပြောရတဲ့ဆိုလိုက်တော့ဒီမှာဆိုလို့အဲ့ဒါပြန်လိုက်တော့နော်ဟုတ်ကဲ့ဟုတ်ပြီနော်အဲ့ဒါပြန် screen share လိုက်မယ်နော်ကောနော်ဟုတ်မနော်ကောဟုတ်ပြီဒီမှာဆိုတော့သူပြောသွားတယ်ဗောနော်ဘယ်ဟာလေးကဒီ F1 score ကဒီမှာလည်းသူပြောပြသွားတယ်ဗောနော် F1 score ကဒီဟာလေးကဒီ F1 score ကြည့်မယ်ဆိုရင်ဒီ model 1ကပိုကောင်းတယ်ဆိုတာလေးပုံမြင်လာတိုင်းပဲဗောနော်ဒီဟာလေးပတ်သက်ပြီးညီမလေးနည်းနည်းအဆင်ပြေလာတာပိုရှုပ်သေးတာနည်းနည်းလေးမရှိရမြင်လာတာပို့ပြီးတော့ရှင်းလာလားမသိဘူးဟုတ်ကဲ့ရမြင်နေဗျဟုတ်ကဲ့ပါအသက်လေးလည်းနည်းနည်းရှိရောလေဆိုတော့ပြန်ပြီးတော့ဒါတော့တစ်ခေါက်တော့ဆွေးနွေးပြီးသွားပြီဒီဟာလေးတွေကတစ်ခေါက်3-5ခေါက် repeat လုပ်ရတယ်ဗောနော်ကွာတိသလိုရှိသွားလိုက်ပြန်မေ့သွားလိုက်တိသလိုရှိသွားလိုက်ပြန်မေ့သွားလိုက်ခဏဖြစ်နေတဲ့ဟာလေးပေါ့နော်ဒါလေးကတဖြည်းဖြည်းနဲ့3-5ခေါက်လုပ်ရင်လည်းပိုပြီးမမိတတ်သေးချင်ပါလေနော်ဒီ
precision တို့ recall တို့ F1 score တို့ကအရေးကြီးတယ်ပေါ့နော်ကို model ကဒီ model ကကောင်းတာမကောင်းတာဆုံးဖြတ်တဲ့နေရာမျိုးကြရင်ပေါ့နော်ဒီဟာလေးထပ်သုံးပါတယ်လို့ဒီဟာလေးပဲလားမဟုတ်ပေါ့နော်တခြားဟာလေးလည်းရှိရဒီဟာ one of the metric ပေါ့နော် evaluation metric လို့ခေါ်ပါတယ်လို့နော်မောင်လေးဒီမှာလေးမှတ်ထားပါလို့နော်ဒီမျိုးဒီဟာလေးတွေ့တဲ့ခါကျရင်ဒီမျိုးစကားလုံးလေးပေါ့နော်သူကဘာအတွက်ဘယ်နေရာမှာသုံးတာလဲပေါ့နော် confusion metric တော့ဟုတ်ပါဘာအတွက်လဲပေါ့ဒီဟာလေးအမှဆို evaluate လုပ်ဖို့ပေါ့နော်ကိုယ်မယ်တော့ကောင်းရဲ့လားမကောင်းရဲ့လားဒါမှမဟုတ်ရင်ငါဘယ်လိုပြန်လုပ်ရမလဲဆိုတော့ဆုံးဖြတ်နိုင်ဖို့အတွက်ပေါ့နော်ဒီဟာလေးလည်းသုံးပါတယ်လို့တချို့ကြတော့ဒီ F1 score တော့တော်တော်တချို့ကြတော့လည်း accuracy တော့ဒါလည်းသိထားမိတယ်ပေါ့နော်ဒါကိုယ့်ရဲ့ကိုရွေးတဲ့ဒီ decision criteria ပေါ်မူတည်တယ်လို့လည်းဆင်မြင်တယ်ပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုနောက်တစ်ခုသွားမယ်နော်အဆင်ပြေကြတယ်ဟုတ်အားလုံးအဲ့ဒါဆိုနောက်တစ်ခုသွားကြမယ်နော်အဲ့ဒါဆိုနော်ညီမလေးသူ့အဆင်ပြေလားမေးကြရှိလားညီမမေးချင်ရှိရဲ့ရှင် โอเคမေးပါကြားလားကြားတယ်ညီမခုနကလေ TP တို့ FP တို့လေအဲ့ဟာအဲ့နာတွေကိုတိတ်နားမလဲလိုက်ဘာလဲ model 1နဲ့2မှာ TP တို့ FP တို့ကိုယူတဲ့နေရာမှာလေအဲ့နာကိုတိတ်နားမလဲလိုက်ရှင် model အခုခဏလေး slide တစ်ချက်ပြန်ပြတယ်ခုနဟာလေးကို clear လုပ်လိုက်ပြီလားနော်ဒီဟုတ်တဲ့ရအခုထပ်ပြောလိုက်တယ်အဲ့ဒါဟိုအရေးကြီးတော့လေဟုတ်ပြီဟိုဆက်တင်ပြလိုက်နော်ဟုတ်ဟိုဟာကကျွန်တော်တို့ကဒီ model တစ်ခုကခံမှန်းတဲ့အခါကျတော့ရှိရင်လည်းဟိုကအဲ့ဒါဟို market ချက်ပြပြပါနော်ဟုတ် sorry okay အဲ့တော့ကျွန်တော်တို့က model ကခံမှန်းတဲ့အချိန်ကျတော့ရှိရင်တကယ် real data နဲ့ကျွန်တော်တို့ ਨੇ ဘယ်လောက်ထိမှန်းဆတယ်ဆိုတော့ဟိုရှိရပါဥပမာတိကျထင်ရှားတဲ့အချက်ဆိုလို့ရှိရင်ခုနဟို model 1ကိုကျွန်တော်တို့အာရုံစိုက်ပြီးပြောမယ်ဆိုလို့ရှိရင်ဒါ model 1ကိုဖန်တီးထားတဲ့ model ပေါ့လေကိုဖန်တီးထားတဲ့ model 1ကတကယ်အဖြေမှန်က120က positive 880က negative တကယ်အဖြေမှန်เนาะဒီကောင်ကတကယ် actual result ကတော့ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကမှန်းလိုက်တာ100က positive ဆိုသူမှန်းလိုက်တယ်ပေါ့အဲ့ဒါမဲ့အဲ့လိုဆိုရှင်900က negative ဆိုပြီးမှန်းလိုက်တယ်ပေါ့ဒီကောင်တော့ positive လို့မှန်းတယ်ဒီကောင်က negative လို့မှန်းတယ်တကယ်ဖြစ်နေတာက120က positive ဆိုလို့ရှိရင်သူမှန်းတဲ့100ကဘာဖြစ်နေလဲဆိုတော့တကယ်အရေးအတွက်ဆိုနည်းနေတာပေါ့အဲ့တော့ model ဘက်ကကြည့်မယ်ဆိုလို့ရှိရင်ဟိုတကယ် true positive 100ပဲရှိတယ် real actual result ကတော့120ဒါပေမဲ့ model ဘက်ကကြည့်မယ်ဆိုရင်သူမှန်းတဲ့ positive ထဲမှာ TP က100ဖြစ်ပြီးတော့ FP ကဘယ်လောက်ဖြစ်နေလဲဆိုတော့20ရှိတယ်ကျွန်တော်တို့က model evaluate လုပ်တာဗျာတော့ model ကဘာမှန်းလဲဆိုတော့ဒီနှစ်ခုပေါင်းပြီးတော့သူက100လို့မှန်းပါရောဆိုဒီမှာရောပါဒါမဆိုင်ဒီမှာပါ0သူကမှန်းတာ positive ကို100မှန်းတယ်ဒီမှာ negative ကိုကြတော့900မှန်း negative မှာလည်းမှန်တဲ့ negative ရှိမယ်မှားတဲ့ negative ရှိတယ်အဲ့ဒါဘာလို့ဆက်ဆိုတော့ဟို AI နေဆိုပြီးတော့မမှန်ဘူးဘယ်ဥစ္စာမှသူမှားတဲ့ရာခိုင်နှုန်းတစ်ခုရှိမှာ loss တစ်ခုရှိမှာဒီမှာသူကတော့ positive ကို100လို့မှန်းလိုက်တယ်အဲ့မှာဟုတ်ပြီမင်း TP ကတော့တကယ်ရှိတာ120กว่าအဲ့မင်းမှန်းတာ100မှန်တယ်မင်းမှားပြီးတော့ positive ကနည်းအောင်ဖြစ်တယ်သူကpositive သူမှားမှန်တာတော့မရှိမှားပြီးတော့ positive ထွက်တာတော့မရှိဟုတ်ပြီဒါပေမဲ့ negative ကျတော့သူကဘာဖြစ်လဲဆိုတော့900ဆိုပြီးတော့ပြောလိုက်တယ်ပေါ့တကယ်ဖြစ်နေတာကဘာလဲ880ပဲတကယ် negative လေအဲ့တော့ဒီမှာဆိုရှင်တော့မင်းတကယ်ပြောတဲ့နေရာမှာ880ပဲ negative ကအမှန်ရပြီးတော့သူမှားပြီးတော့ပြောလိုက်တဲ့ negative ကတော့20ဖြစ်နေရဲပေါ့တော့900ပြောလိုက်တာဒီနှစ်ခုပေါင်းလိုက်လို့ရှိရင်တော့ဒီကောင်နဲ့ဒီကောင်ပေါင်းတော့သူမှန်တယ်900ပြန်ရမယ်ဒီကောင်နဲ့ဒီကောင်ပေါင်းလို့ရှိရင်တော့သူပြောတဲ့100ပြန်ရမယ်အဲ့ဒါကိုဟိုဟာအန်ဒူနာဆရာအန်ဒူနာဒီ model မှာရှင်းပြထားတာရှိတယ်ဟို၄ခွက်တွေကိုချလိုက်တယ်ပေါ့၄ခွက်တွေချလိုက်ပြီးတော့ဒီကောင်ကဒီကောင် actual ဆိုပြီးတော့ပြောတယ်ဒီကောင်က prediction ဆိုပြောတော့ပါနော် predict လုပ်တယ်ပေါ့အဲ့ဆိုရှင် actual မှာဘာဖြစ်လဲဆိုတော့ဟိုဟာ actual positive actual negative သူမှန်းတဲ့ positive သူမှန်းတဲ့ predict ဘက်ကတော့မှန်းတဲ့ negative positive မှန်တယ် negative မှန်တာသူနှစ်ခုမှန်လို့ရှိရင်ဒီကောင်လေး TP ဖြစ်တယ်သူကဒီမှာ actual negative သူကမှားပြီး positive ဆိုရင်ဒီကောင်ကိုပြောဆိုတော့ positive ဖြစ်မယ်ဟုတ်ပြီဒီမှာဆိုရင်သူကမှန်းတာ positive တကယ် actual positive အောက်မှာသူကမှားပြီး negative မှန်တာဖြစ်တဲ့သူမှန်းတဲ့ negative ကြီး for negative actual ကကျတော့ negative သူမှန်းတာလည်း negative ဆိုလို့ရှိရင်ဒါကျတော့ true negative အဲ့တော့
ဒီဘက်မှာဆိုရှင်ဒါနဲ့ပေါင်းလာလို့ရှိရင်အကြောင်းတော့တစ်မျိုးနဲ့ပြောလိုက်မယ်ဒါနဲ့ပေါင်းလို့ရှိရင်သူနောက်ဆုံးသူမှန်းတဲ့prediction မှန်းတဲ့ positive ဖြစ်မယ်ဒါ predict လို့အသေးကြီးလိုက်မယ်နော် predict ရေးပြီးတော့ဒါဆိုလို့ရှိရင်လည်းဒီ negative ဒီသူ predict လုပ်တဲ့ negative တကယ် predict လုပ်တဲ့ negative မှာတော့ခွဲ true positive နဲ့ negative တစ်ပိုင်းစီဖြစ်ပါတယ်လေ for negative ဒါဆိုလို့ရှိရင်လည်းဒီ direct တဲ့တာမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီနှစ်ခုပေါင်းတာကဒီဥစ္စာတကယ် real positive ဖြစ်မယ်ဒါတော့ဒါ real negative ဖြစ်မှာပေါ့နော်ဟုတ်နားရလားမသိဘူးဟုတ်နားလည်ပါလား ဟုတ်နားလည်ပါတယ်အဲ့ဆိုညီမပြန်ရေးလိုက်တော့ရတယ်အဲ့ဒါမိုက်ပြီးပြောပါAlex ကမိုက်မဖွင့်မဲနဲ့တကားတွေတကုံပြောနေတာလို့ဖွင့်လို့မရဖြစ်နေခုနကလေကျေးဇူးပါလို့နော်ကိုတနော်ခုနဟာကိုတော့တော်လေးရှင်းလိုက်တယ်ပေါ့နော်နောက်တစ်ခုတော့ကြည့်ရအောင်နော်ဒီဟာကြတော့ခုန Alex ပြောပါရလားဒီ recall နဲ့ဒီ precision နဲ့ sacrifice ခုနကဖြစ်ကြရအောင်ဘာကြောင့်ဖြစ်လဲဆိုတော့ကြည့်ရအောင်နော် It's not always easy to combine all the things you care about into a single row number evaluation metric. In those cases, I found it sometimes useful to set up satisficing as well as optimizing metrics. Let me show you what I mean. Let's say that you've decided you care about the classification accuracy of your CAT classifier. This could have been F1 score or some other measure of accuracy. But let's say that in addition to accuracy, you also care about the running time. So how long it takes to classify an image. And classifier A takes 80 milliseconds, B takes 95 milliseconds, and C takes 1,500 milliseconds. That's 1.5 seconds to classify an image. So one thing you could do is combine accuracy and running time into an overall evaluation metric, into the cost, such as maybe the overall cost is accuracy minus 0.5 times running time. But maybe it seems a bit artificial to combine accuracy and running time using a formula like this, like a linear weighted sum of these two things. So here's something else you could do instead, which is that you might want to choose a classifier that maximizes accuracy, but subject to that the running time, that is the time it takes to classify an image, that has to be less than or equal to 100 milliseconds. So in this case, we would say that accuracy is an optimizing metric because you want to maximize accuracy. You want to do as well as possible on accuracy. But that running time is what we call a satisficing metric, meaning that it just has to be good enough. It just needs to be less than 100 milliseconds. And beyond that, you don't really care. Or at least you don't care that much. So this would be a pretty reasonable way to trade off or to put together accuracy as well as running time. And it may be the case that so long as the running time is less than 100 milliseconds, your users won't care that much, whether it's 100 milliseconds or 50 milliseconds or even faster. And by defining optimizing as well as satisficing metrics, this gives you a clear way to pick the quote best classifier, which in this case would be classifier B, because of all the ones with a running time better than 100 milliseconds, it has the best accuracy. So more generally, if you have n metrics that you care about, it's sometimes reasonable to pick one of them to be optimizing. So you want to do as well as possible on that one, and then n minus 1 to be satisficing, meaning that so long as they reach some threshold, such as running times faster than 100 milliseconds, but so long as they reach some threshold, you don't care how much better it is in that threshold, but they have to reach that threshold. Here's another example.
let's say you're building a system to detect wake words, also called trigger words. So this refers to the voice control devices like the Amazon Echo, which you wake up by saying Alexa, or some Google devices which you wake up by saying OK Google, or some Apple devices which you wake up by saying Hey Siri, or some Baidu devices which you wake up by saying Ni Hao Baidu. Or I guess you want to write the Chinese, that's Ni Hao Baidu. Right? So these are the wake words you use to tell one of these voice control devices to wake up and listen to something you want to say. But these are the Chinese characters for Ni Hao Baidu. So you might care about the accuracy of your trigger word detection system. So when someone says one of these trigger words, how likely are you to actually wake up the device? And you might also care about the number of false positives. So when no one actually said this trigger word, how often does it randomly wake up? So in this case, maybe one reasonable way of combining these two evaluation metrics might be to maximize accuracy. So when someone says one of the trigger words, maximize the chance that your device wakes up. And subject to that, you have at most one false positive every 24 hours of operation. Right? So that your device randomly wakes up only once per day on average when no one is actually talking to it. So in this case, accuracy is the optimizing metric, and the number of false positives every 24 hours is the satisficing metric, where you'd be satisfied so long as there's at most one false positive every 24 hours. To summarize, if there are multiple things you care about, I said that one is the optimizing metric that you want to do as well as possible on, and one or more as satisficing metrics, where you'd be satisfied so long as it does better than some threshold. You can now have an automatic way, or almost automatic way, of quickly looking at multiple classifiers and picking the quote best one. Now, these evaluation metrics must be evaluated or calculated on a training set or a development set or maybe on a test set. So one of the things you also need to do is set up training, dev, or development as well as test sets. In the next video, I want to share with you some guidelines on how to set up training, dev, and test sets. So let's go on to the next video. ဟုတ်ပါပြီဒီဟာလေးအရန်မခောက်ဘူးဆိုတော့ Alex က volunteer တယောက်လောက်တောင်းမလားလို့စဉ်းစားနေတယ်ပေါ့နော် Alex ကနည်းနည်းမကောင်းဆိုတော့ချားလူတွေအကူကြီးတောင်းနေတယ်ပေါ့နော်ဒီဟာလေးကိုဘယ်သူရှင်းကြလဲတယောက်လောက်မောင်လေးကြော်သူတို့ဘာလို့တယောက်လောက်နည်းနည်းလောက်ပါအောင်မောင်လေးထွန်းခိုင်နေတို့စွမ်းနေကြတော့မယ်ဒါလေးကိုဘယ်လိုနာကိုနားလို့တယောက်လောက်ပြောကြည့်ပါဦးဒါလေးကိုလေပထမအေးစံနေတော့ကျွန်တော်ပြောလိုက်မယ် Okay ပြောလိုက်နည်းနည်းခြေလေးပြောနေမောင်လေးအတန်းနည်းနည်းတိုးလို့နော်မောင်လေးနော်ကြားလား Hello ဟုတ်ကဲ့ပြောပါမောင်လေးအဲ့ဒီမှာ तू ကဒီ accuracy 90% ရှိတယ်ဒါပေမဲ့ running time ကနည်းတော့နည်းတယ်ပေါ့80 millisecond ပဲရှိတယ်သူ classify B မှာကျတော့ 92% ဒီ95 millisecond ဆိုတော့ running time နည်းနည်းပိုများသွားတယ်ဒါပေမဲ့ तू ပြောတာ100 millisecond အောက်ဆိုရင်အဲ့ဒါကောင်းတဲ့အခြေအနေသတ်မှတ်လို့ရသေးတယ်ပေါ့အဲ့တော့ 92% ပေါ့ accuracy နောက်အကောင်းဆုံး 95% ကျတော့ running time ကတအားများသွားတယ်အဲ့တော့အဲ့လိုအဲ့ကျတော့ဘယ်လိုပြောမလဲအဲ့ဟိုဟာဒီအဲ့လိုပြောခက်နေငါလို့အချိန်ကြာသွားမယ်ပေါ့ချိန်ကြာသွားမယ်ဆိုအဲ့တော့ဟိုလိုမြန်မာစကားပုံတစ်ခုလိုပေါ့ဘယ်လိုလဲရှင်လဲလျှောက်တာပြလဲဆွဲတာပုံပါမျိုးဆို accuracy လဲaccuracy လဲကောင်းရမယ်ပေါ့ပြီးတော့ running time လဲအဲ့လို100 millisecond ဝန်းကျင်အဲ့ဝန်းကျင်အောက်ပေါ့အဲ့ရောက်ဖြစ်ရမယ်ဆိုအဲ့သူကအကြောင်းမလို့ specify ပြီးတော့ရွှေ့လိုက်တာAlex တော်တယ်ပေါ့နော်မောင်လေး Okay နောက်တန်းနေမောင်လေးစရှင်းလို့ရပြီပေါ့နော် Okay နောက်တစ်ယောက်လောက်ပါအောင်နောက်တစ်ယောက်လောက်ကိုနားနဲ့လူလေးပြောပါအောင်ဒီဟာလေးကိုလေးနောက်တစ်ယောက်လောက်မောင်လေးကြော်သူလုပ်ပါအောင် Sorry မဖြစ်တာ touch ကပြဿနာတက်ဒီတစ်ယောက်လောက်နောက်တစ်ယောက်လောက် volunteer လုပ်ပါအောင်လို့ volunteer လေးလုပ်ကြမယ်ဒီဟာလေးကိုဘယ်လိုရှင်းနေလဲနောက်တစ်ယောက်လောက်ဟုတ်ပါခင်ဗျားလေးတို့ကြောက်ထက်ကျွမ်းပါတယ်စကေးထုတ်စမ်းပါညီမရင်ထူးလုပ်မယ်ကိုနားလို့ပြောကြည့်မယ်ဒီဟာလေးကိုလေဒီဗီဒီယိုကအရင်တော့မရှုပ်ပေါ့နော်ညီမလေးတို့ဘယ်လိုနားလဲလဲနားထောင်ကြည့်လို့နော်အဲ့တော့ညီမရင်ထူးလုပ်မယ်ခဏရကြလေးတက်ပြောပွားလေးဆိုတော့မင်းကလေးတွေရတယ်လုံးဝကိုယ့်ရဲ့ဒီစွမ်းအားကိုပြရမယ်ပေါ့နော်
Hello ညီမအဆင်ပြေလားညီမအဆင်မပြေဘူးဆိုတာကညီမတယောက်ထပ်မေးမယ်ပေါ့နော်ညီမဆိုးယူ sorry ညီမနားလဲဘယ်လိုပြောလို့ရတယ်ဒီဟာလေးညီမဘယ်လိုလေးနားလဲရမ်းရှုပ်နေတာညီမ so you know ဆိုးယူຫນွယ် okay ဟုတ်ပြီနည်းနည်းနားလဲလို့ပြောကြည့်လို့ရမလားဒီ class ကိုလေနည်းနည်းကိုနားလဲလို့မားတယ်မယ်နဲ့မရှိပါဘူးအတိုင်းလေးကိုပြောကြည့်ပါနော် Hello classification ဟုတ်ကဲ့ဟုတ်ကဲ့နည်းနည်းအတန်တိုးတယ်နော်ညီမ Hello ဟုတ်ကဲ့ပြောကြည့်နော် okay ညီမနားလဲသူလေးပြောကြည့်ပါဒီအမားရမယ်လို့မရှိဘူးနော်တိုင်းကိုဘယ်လိုလေးနားလဲလိုက်ပေါ့နော်ဟိုပြောလိုက်တယ်လို့ပဲနားလဲတာဘယ်လိုလဲဆိုတော့အဲ classifier 3ခုရှိတယ် ABC 3ခုထဲမှာသူ့ရဲ့ accuracy ရှိမယ် running time ရှိမယ်အဲ့မှာဆိုရင်running time ကကြာ run နေဆိုရင်သူ့ရဲ့ accuracy ကဟိုပေါ့အမြင့်ဆုံးမှရှိနေမယ်ပေါ့အဲ့အတွက်ကြောင့်မို့လို့တမီးတို့ကမရှိလဲဆိုရင်ပို့ပြီးတော့classifier A မှာဆိုရင်accuracy က90ပဲရှိတယ်သူ့ရဲ့ running time က18 millisecond ပဲရှိတယ်အဲ့အတွက်ကြောင့်မို့လို့ဘာလို့ချင်လဲဆိုရင်သူ့ရဲ့တင့်လျော်တဲ့ classifier ကိုရွေးမယ်ဆိုရင် 92% ရှိတဲ့ပေါ့ classifier B ကိုရွေးတယ်ဘာလို့လဲဆိုတော့ကြတော့running time လည်းတအားကြီးမကြာဘူးနောက်ပြီးတော့ကြတော့accuracy လည်းအသင့်တင့်ရှိရပေါ့အဲ့အတွက်ကြောင့်မို့လို့ classifier ကို B ကိုရွေးတယ်ဆိုပြီးတော့အဲ့လိုနားလိုက်တာရှိဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်ညီမလေးအဲ့လောက်ပါအောင်ဒီမှာတို့တရားမှမပြောသွားဘူးเนาะ optimizing တို့ satisfying တို့တရားမှမသုံးသွားကြဘူးပေါ့နော်ကိုတက်လောက်ပါအောင်ကျွန်တော်ပြောမယ်ဟုတ်ကဲ့ပါဒီအားလေအကိုတို့ဒီဥစ္စာမပြောခင်အဲ့ဒါ mic တစ်ချက်ပြပါဟုတ်လားအကိုပြောတယ် Alex ပြောတဲ့ချိန်ကျရင်အကိုပြောတဲ့ချိန် Alex ကအတန်ထွက်လာအကို laptop တစ်ခုဖြစ်လာတယ်နဲ့ကြည့်ရတာအေးဟုတ်ပါငါမကောင်းတော့ပြနေတော့ feedback ကြီးပြန်ဝင်နေတာတော်တော်ဆိုးဟုတ်ပြီအဲ့ဒါကိုပြောလိုက်တာပေါ့နော်ဒီမှာဆိုလို့ရှိရင်သူကအခုဒီဥစ္စာမပြောခင် optimize ဆိုတဲ့စကားလုံးနဲ့ satisfy ဆိုတဲ့ satisfy ဆိုတဲ့စကားလုံးကကြားဘူးပြီးဖြစ်တယ် satisfy ဆိုတာကျေနပ်တဲ့ဥစ္စာပေါ့နော် optimize ဆိုတာကျွန်တော်တို့လက်တွေ့မှာကျွန်တော်ဒီ industry ရဲ့ဒီမှာတော်တော်သုံးတယ်တော့ optimize ဆိုပါဥပမာအခုလိုဒီလိုကြီးရင်းနှီးစည်းကြတဲ့ကာတာပဲဖြစ်ဖြစ်ကိုဗစ်ကာတာပဲဖြစ်ဖြစ် company ကို optimize လုပ်ရမယ်ဆိုရင်တော့မျက်ခုံးလုပ်ပြီးတော့ပဲသူတို့ဖြုတ်ထုတ်တက်တော့ဖြုတ်ထုတ်တက်တော့ဖြုတ်ထုတ်တော့နော်manpower နည်းနည်းလေးနဲ့ company စ run နိုင်အောင်လုပ်တာဒါမှမဟုတ်လူနည်းနည်းနဲ့ကြဲကြဲဝိုင်းတဲ့ပုံစံပေါ့ optimize လုပ်တယ်ဆိုတာကုန်ကျစရိတ်အနည်းဆုံးနဲ့ efficiency အကောင်းဆုံးလုပ်တာလူတွေကငယ်ငယ်တော့ပြောကြပါ I try my best ဘာအကောင်းဆုံးကြိုးစားမယ်လက်တွေ့ပါ best ဆိုရတာမရှိဘူးအခုရနိုင်တာ optimal ပဲရနိုင်တယ် optimal ဆိုတာ possible ထဲမှာရနိုင်တော့ဥစ္စာပေါ့machine learning နဲ့ပြောမှဆို BS error ပေါ့ BS error အကောင်းဆုံးတော့အနည်းဆုံးတော့ error ပဲလေဆိုတော့အခုကဒီမှာဆိုလို့ရှိရင် optimize လုပ်တယ်ဆိုတာကိုတို့ရဲ့ model အကောင်းဆုံးဖြစ်အောင်လုပ်တာပြောတာအဲ့တော့တေချာရကိုတို့က model ကိုကိုတို့ရဲ့လုပ်တဲ့ AI တွေကို accuracy ကောင်း prediction ကောင်းဖြစ်အောင်တော့လုပ်ကြမှာပဲဟုတ်ပြီအဲ့တော့အမှတ်တမဲ့ကြည့်လို့ရှိရင်ကိုတို့က accuracy ကောင်းတာတွေကရတယ်ဒါပေမဲ့အချိန်တွေကိုဒီလိုမဆိုင်ဘူးဘာလို့လဲဆိုတော့ reset ကိုလည်းဒါတော့ကိုကအသုံးချတဲ့ပုံမှာမူတည်တယ်ဥပမာရုပ်ဆိုတော့ကိုတို့ fingerprint ဖုန်းနဲ့ fingerprint ဖုန်းဖွင့်มาရောဖုန်းဖွင့်တော့ဆိုငကိုတော့ Samsung ဟာဒီဆိုရင်က10 second လောက်ကြာတယ်10 second ဆိုတော့ဘာမှမကြာခင်နဲ့ဖုန်းလိုဟာမျိုးကြတော့မရဘူးလေတဲ့မှာထိရိုက်တယ်တန်းပြီးဖြစ်ရှင်းဖွင့်နေတယ်အဲ့လိုကြီးမစောင့်တာအဲ့တော့နောက်ပိုင်းကျတော့သူကဘာပြော 0.3 second ပဲကြာတယ်လို့3 millisecond ပဲကြာတယ်ပြောတာအဲ့ခါကျတော့ဒီမှာဆိုရင် running time အရေးပါလာပြီငကိုတော့ကျတော့ accuracy အရေးပါတယ်ဒါပေမဲ့တချို့ model တွေတချို့ application တွေမှာကျတော့ running time အရေးပါတယ်ဟုတ်ပြီဖုန်းမှာ running time ညံ့တယ်ဒါပေမဲ့ accuracy ကောင်းပေါ့တစ်ချက်လက်ညှိုးလေးနဲ့တချို့ဖုန်းတွေကလက်ညှိုးနဲ့ဖွင့်တယ်တချို့ဖုန်းတွေကလက်မနဲ့ဖွင့်တယ် fingerprint ဟုတ်ပြီညီမတို့ဖွင့်လိုက်လို့မပွင့်ဆိုရင်စိတ်ပြတာဟုတ်နောက်တစ်ချိန်ဆက်ဆန်းတယ်လေကိုယ့်ရဲ့ဖုန်းကိုအပြစ်မမြင်ဘူးငါလက်ကရေးဆိုနေလို့လားပေါ့ပြန်ပုတ်ပြီးပြန်ဆန်းတယ်တစ်ချက်ပွင့်ပါတော့သဘောကတစ်ချိန်မှားကိုက easy ပဲလက်ခံလို့ရတယ်ကိုက running time အောင်ပဲဦးစားပေးနေတာအဲ့တော့အဲ့ model တွေမှာမူတည်ပြီးဥမာအဲ့လိုနောက်တစ်ခုကကြတော့ခုနဒီမှာပြောတဲ့ speaker လိုဟာမျိုးပေါ့နောက်ဆုံးကိုလိုvoice command ပေါ့ okay Google လို့ပြောတာလို့ရှိရင်တစ်ချိန်ဖွင့်မှာလို့ဘာလို့ပြောရဲပေါ့နော် Siri ကိုတို့ပြောတယ်
ပြောတဲ့ခါကျတော့ကိုကအနောက်တိုင်းသားမဟုတ်တဲ့အတွက်ကိုရီးယား pronunciation ရတော့လည်း accent ရတော့လည်းမှားပြီးဖြစ်လို့ရှိရင်ကိုစိတ်ကြက်တာဟုတ်ကြဘူးကိုကစက်ကိုအပြည့်မမြင်အောင်ငါတို့အတန်တော့ကမကောင်းလို့ပဲနေပါဆိုပြီးတော့ကိုကပြန်ပြီးတော့ try တယ်အဲ့တိုင်းအနောက်တိုင်းသားတွေလည်းကောင်းတယ်ဆိုရင်သူတို့လည်းတစ်ချိန်ဟိုစက်ကလိုက်ပြီးတော့ကိစ္စမရှိပြန်ရတဲ့သဘောကတချို့ application တွေမှာ accuracy အရေးပါလာတယ်မဟုတ်ဘူး running time ဦးစားပေးတဲ့အနေအထားလည်းရှိတယ်ပေါ့အဲကြောင့်ဒီမှာဆိုလို့ရှိရင်ဆရာခွဲပြောပေးတာလေပြီးတော့ဒီမှာ100 millisecond အောင်ဆိုလို့ရှိရင်တော့ဒါညီလေးညီမတို့မှန်တယ်တကယ်တော့တူတဲ့တစ်ခုပြပြတော့နော်အခု cost ကို accuracy အနှုတ် 0.5 ပဲတကယ်ဘာဒါပါလဲဆိုဟို index တက်တဲ့ formula ပဲဒီမှာဟို physics ကိုစစ်စစ်ပေါ့စဉ်းစားကြည့်ကွာ accuracy က unit တစ်မျိုးလေ running time က unit တစ်မျိုး unit မှာမတူတာပေါင်းလို့ညှောက်လို့မရတာဒါနဲ့ဒီနေရာမှာတော့ဘာမှမဟုတ်ဘူးသူက index ဆိုတဲ့အညွှန်းကိန်းတစ်ခုအနေနဲ့ပေါ်အောင်လို့လုပ်ပြရအောင်နော် accuracy နဲ့ 0.5 running time ဒီမှာဆို applicable ရပါလို့ပဲ running time 100 millisecond အောက်ပါဆိုလို့ရှိရင်ကိုယ် accuracy ကိုဦးစားပေးရတာတန်တယ်ပေါ့အဲ့လိုမျိုးပြောတာပေါ့နော်ဒါဒီဥစ္စာဘာမှတော့ဟုတ်လာပေါ့ဒါနဲ့အဲ့လိုမျိုးလေး running time နဲ့ accuracy နဲ့ accuracy ဦးစားပေး optimizing လုပ်တာ running time ဦးစားပေးဆို certify ဒါရှင်းတယ်အချိန်ချင်းလေးဆိုရင်အလုပ်ဖြစ်တဲ့လူတွေကကျင်းနေကြတယ်လေအဲ့လိုမျိုးလေးတွဲမယ်ဒါပါ certify ဘာဖြစ်တော့ certify metric နဲ့ optimization metric အဲ့ဒါပါပဲအခုအလုံးနားလဲပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုစော်မင်းငြိမ်နေတယ်ဟောအတန်းလေးလုပ်မယ်ကိုစော်မင်းငြိမ်ပြီးခလေးလုပ်နေဟဟလားစားတာပါနည်းထည့်ပြောချင်တာရှိသေးလားကိုဟယ်လိုကြားလားမသိဘူးဟယ်လိုโอเคပါကိုစော်မင်းအတန်းစားလို့ဆိုပါလိမ့်မယ်ဒီဟာလေးတော်တော်လေးရှင်းပါတယ်နော်ကိုတက်လည်းပြောရတယ်ခုနမောင်လေးညီမလေးတို့လည်း discuss လုပ်ပြီးသွားတာအရင်ကျေးဇူးတင်ပါတယ်လို့နော်အဲ့ဆိုတော့ဒီဟာလေးကို miss တဲ့ပုံမြင်လာမှာပေါ့နော်ဒီကဒီ optimizing နဲ့ဒီ satisfying နှစ်ခုလေး miss မြင်နေတယ်ပေါ့နော်ဒီစကားလုံးလေးတွေကခါကြရင်ကိုယ့်ရဲ့ problem ပေါ်အများနဲ့မူတည်တယ်ပေါ့နော်ကိုကဘယ်ဟာကို optimize လုပ်ချင်လဲပေါ့ခုနကိုတက်လည်းပြောသွားတယ်ဒီအခုအဲ့ဒါဆိုကိုဗစ်ကာလမှာဆိုရင်ဒီ company တွေကပေါ့နော်သူတို့ဒီefficient ဖြစ်တဲ့ employer တွေ employee တွေတို့အဓိကဦးစားပေးခန့်နေပေါ့နော်မလို့အဲ့လိုချုပ်တယ်ပေါ့နော်ဒီဟာကြလည်းသူတို့ optimize လုပ်နေတဲ့သဘောတရားလို့ပြောချင်တာပေါ့နော်ဒါကိုယ့်ရဲ့ဒီ level ပေါ်မူတည်ပြီးတော့ပေါ့နော်ဒီစကားလုံးလေးတွေနောက်ပိုင်းတွေ့တဲ့ခါကျရင်ကိုမျက်စိရဲ့မြင်နေလာအောင်ပေါ့နော်ဒါလေးကိုသိစေချင်ပါတယ်လို့စားလို့ဒီဟာနဲ့ပတ်သက်ပြီး question လေးရှိလားမသိဘူးအမဝင်းဆက်နေတို့ကိုရဲမြတ်တို့မမီဆိုးတို့ကိုကျော်စင်တို့အဆင်ပြေကြလားမသိဘူးအဆင်ပြေကြလားမသိဘူး question လေးမေးကြရှိတော့ကိုကျော်တို့ပါတော့လေပြေးပါလေဟုတ်ကဲ့ပါမလေးအဆင်ပြေလားနားလေလို့ရှိလားနားလေတရားအောင်ရှိလားပေါ့နော်နားလေလို့ဟိုနားလေတရားအောင်ရှိလားပေါ့နော်နားလေတော့မလဲတော့မသိရောင်တော့ရောင်နေတာအဆင်ပြေကြလားမသိဘူးဟုတ်ကဲ့ပါတန်းလေးလောက်ကြမယ်နော်ဟုတ်ကဲ့ပါโอเคအဲ့ဒါတော့သွားကြမယ်နော်သူကဒီဟာလေးကဒီ train ရယ် depth ရယ် depth set မှာဘယ်လိုလေး optimize လုပ်မလားဒီဟာလုပ်မလားဆိုတော့ကြည့်အောင်နော်ဟိုနေ့မနေ့ကလည်းဆိုတော့ဒီ auto generalization မှာလည်းတချို့လေးကိုတက်လည်းပြောသွားတယ်ပေါ့နော်ဒီ train ဆိုတာဘာ train data set ဆိုတာဘာလဲ depth ဆိုတော့ validate data set ဆိုတာဘာလဲဒါမှမဟုတ် test data set ဆိုတာဘာလဲဆိုပြောထားတယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုလေးကိုနောက်ဆုံးကြည့်ရအောင်လို့နော်ဒီနေ့အနေနဲ့နော်ဟုတ်ကဲ့မကြည့်ခင်ဟိုဟာလေးမေးလာတော့ကောင်းပါခင်ဗျဘယ်လိုလားလို့ကြားတာโอเคဟုတ်ပြီဒီဟာလေးကိုတယောက်လာလေ train data set နဲ့ test တယောက်လောက်ပြောကြည့်ပါအောင်နော် volunteer လေးလုပ်ပါအောင်အဲ့ဒါနာမည်တော့မခေါ်ချင်ဘူးပေါ့နော်တယောက်လောက် volunteer လုပ်တာပို့ဦးစားပေးပါတယ်လို့နော်ထုံးခါလေးကတော့တော့ပိတ်ပဲတော့ရှင်းတော့ကြည့်တာနော်ဟိုဘာတယောက်လောက်လုပ်ပါအောင်ဘယ်လိုလုပ်မလဲမသိဘူးဟုတ်ကဲ့ပါဘသူကိုကျော်စင်လုပ်ပါမယ်ဟုတ်ကဲ့ကိုကျော်စင်နဲ့ကိုလာလို့ပြောကြည့်နော်ဒီဟာလေးသုံးဖို့နော်ဟယ်လိုကိုစစ်ပြေလားကိုပြောလို့ကျွန်တော်ပြောမှာကိုပဲတန်လာမဟုတ်လားဟယ်လိုဆိုပြီးတော့လေဟုတ်ကိုတော်မင်းထတာလားကိုတော်မင်းအိုင်မဟုတ်ဘူးလားလို့ကိုတော်မင်းဝင်တော့တယ်ပေါ့နော်အဲ့လိုလက်လို့ပါโอเคတယောက် volunteer ဘယ်လိုလုပ်မလဲဒီ train ရယ်ဟုတ်ဘူးမိုက်ပေါက်သွားတယ်အဆန်းကြည့်တယ်ဟုတ်ပါပြီโอเคတော့ပါတယောက်လောက်လုပ်မယ်ကျွန်တော်ရှင်းနေပါမယ်မိုင်းโอเคကျွန်တော်အဲ့ဒါကြီးငါတို့ကိုအဟောင်းလေးဟောလိုက်လေကိုဟောင်းလေးကလူပဲဒီမှာလေမောင်လေးကြော်သူလုပ်မယ်ဟုတ်မှာကျွန်တော် train data set ဆိုတာလေကျွန်တော်တို့ရဲ့ဟိုပြောရမယ်ဆိုတော့ model တွေကို learning process ဟုတ် model တွေကို learning process လုပ်ဖို့ပေါ့နော်ကျွန်တော်တို့ရဲ့ parameter တွေကိုပြင်တင်ချဖို့အချိန်တွေအတွက်သုံးတာပေါ့ကျွန်တော်ရဲ့ data နဲ့ validation set လို့ခေါ်တာကျွန်တော်တို့ဟောပေါ့ဟိုတက်မနေ့ရရှင်းလို့ကျွန်တော်ရဲ့ဖြေတယ်ပေါ့နော်ကျွန်တော်တို့စာဘယ်လောက်ရလဲဆိုတာစစ်ဖို့တက်ပြီးရင်ကျွန်တော်တို့ဘာတွေမသိသေးဘူးလေကျွန်တော်တို့ model ကဘာတွေ parameter ဘာတွေ tuning လုပ်ဖို့လိုတယ်ဆိုတော့ပြန်သုံးဖို့အတွက်ပေါ့ test data set ကြတော့မနေ့ကကိုတက် example အတိုင်းပဲကျွန်တော်တို့ final exam လို့သဘောမျိုးပေါ့နော်ကျွန်တော်ရဲ့ဒီ model ကြီးကို real life မှာဘယ်လိုမျိုးသုံးချနိုင်လဲဆိုတာစစ်တာပေါ့နော်ကျွန်တော်တို့ဒီကောက်ပဲနားလည်ပါတယ်
ကိုသက် Isabel တော့လုံးချွာနော်သင်ခန်းစာတို့ tutorial တို့ final exam တို့နော် အဲ့ဒါအကိုထင်တယ်အဲ့ဒါအမှုတွဲတာအကိုပေးအိမ်မှာမှားရအခုစီရောက်လာလေအမှုတွဲမှာညာ Alex no school တခုလုံးပါကြတာပေါ့နော်ကိုနော်မဖြစ်နော်အဲ့ဒါလို့ကိုလုံးကြတာကြည့်လိုက်ရ Okay ကြည့်လိုက်အောင်နော်အဲ့ဒါဆိုကျေးဇူးပဲနော်မောင်လေးနော်ရန်စင်ပြီးအရန်ကောင်းပါတယ် distribution The way you set up your training, dev and development sets and test sets can have a huge impact on how rapidly you or your team can make progress on building a machine learning application. Now, seeing teams, even teams in very large companies, set up these data sets in ways that really slows down or even speeds up the progress of your team. Let's take a look at how you can set up these data sets to maximize dev or development sets and test sets can have a this huge video, I impact want to on how focus rapidly on you or how you set up your dev and test sets. So the dev set is also called the development set, or sometimes called the holdout cross-validation set. And the workflow in machine learning is that you try a lot of ideas, train up different models on the training set, and then use the dev set to evaluate the different ideas and pick one, and keep iterating to improve dev set performance until finally you have one classifier you're happy with that you then evaluate on your test set. Now, let's say, by way of example, that you're building a cat classifier and you are operating in these regions, the US, UK, other European countries, South America, India, China, other Asian countries, and Australia. So how do you set up your dev set and your test set? Well, one way you could do so is to pick 4 of these regions. I'm going to use these 4, but it could be 4 randomly chosen regions. And say that data from these 4 regions will go into the dev set, and the other 4 regions, I'm just going to use these 4, could be randomly chosen 4 as well, that those will go into the test set. It turns out this is a very bad idea, because in this example, your dev and test sets come from different distributions. I would instead recommend that you find a way to make your dev and test sets come from the same distribution. So here's what I mean. One picture to keep in mind is that I think setting up your dev set plus your single row number evaluation metric, that's like placing a target and telling your team where you think is the bullseye you want to aim at. Because what will happen once you've established the dev set and the metric is that the team can iterate very quickly, try different ideas, run experiments, and very quickly use the dev set and the metric to evaluate classifiers and try to pick the best one. So machine learning teams are often very good at shooting different arrows at the target and iterating to get closer and closer to hitting the bullseye, to doing well on your metric on your dev set. And the problem with how we've set up the dev and test sets in the example on the left is that your team might spend months iterating to do well on the dev set, only to realize that when you finally go to testing on the test set, that data from these 4 countries or these 4 regions at the bottom might be very different than the regions in the dev set. So you might have a nasty surprise and realize that all the months of work you spent optimizing to the dev set is not giving you good performance on the test set. So having dev and test sets from different distributions is like setting a target, having your team spend months trying to aim closer and closer to bullseye, only to realize after months of work that you said, oh wait, to test it, I'm going to move the target over here. And the team might say, well, why did you make us spend months optimizing for a different bullseye when suddenly you can move the bullseye to a different location somewhere else? So to avoid this, what we recommend instead is that you take all this data, randomly shuffle the data into the dev and test sets so that both the dev and test sets have data from all 8 regions, and that the dev and test sets really come from the same distribution, which is the distribution of all of your data mixed together. Here's another example. This is actually a true story, but with some details changed. So I know a machine learning team that actually spent several months optimizing on a dev set, which was comprised of loan approvals for medium income zip codes. So the specific machine learning problem was, given an input X about a loan application, can you predict Y, which is whether or not they'll repay the loan? So this helps you decide whether or not to approve the loan. And so the dev sets came from loan applications, they came from medium income zip codes. Zip codes is what we call postal codes in the United States. But after working on this for a few months, the team then suddenly decided to test this on data from low-income zip codes or low-income postal codes. And of course, the distribution of data from medium income and low-income zip codes is very different. And the classifier
that they spent so much time optimizing in the former case just didn't work well at all on the latter case. And so this particular team actually wasted about 3 months of time and had to go back and really redo a lot of work. And what happened here was the team spent 3 months aiming for one target, and then after 3 months, the manager asked, "Oh, how are you doing on hitting this other target? This is a totally different location." And it just was a very frustrating experience for the team. So what I recommend for setting up a dev set and test set is choose a dev set and test set to reflect data you expect to get in the future and consider it important to do well on. And in particular, the dev set and the test set here should come from the same distribution. So whatever type of data you expect to get in the future and want to do well on, try to get data that looks like that, and whatever that data is, put it into both your dev set and your test set. Because that way you're putting the target where you actually want to hit and having the team iterate very efficiently to hitting that same target, hopefully the same target well. You notice we haven't talked yet about how to set up a training set. We'll talk about the training set in a later video, but the important takeaway from this video is that setting up the dev set as well as the evaluation metric is really defining what target you want to aim at, and hopefully by setting the dev set and the test set to the same distribution, you're really aiming at whatever target you hope your machine learning team will hit. The way you choose your training set will affect how well you can actually hit that target, but we can talk about that separately in a later video. So I know some machine learning teams that could literally have saved themselves months of work if they follow the guidelines in this video. So I hope these guidelines will help you too. Next, it turns out that the size of your dev and test sets, how to choose the size of them, is also changing in the era of deep learning. Let's talk about that in the next video. ဟုတ်ပါပြီဒီဟာကိုလည်းတရား volunteer အရင်တောင်းတယ်ပေါ့နော်အဲ့ဒါဆိုမှရှင်းပြခင်ပေါ့နော်ကိုနားလည်းလူတယောက်လောက်ပြောကြည့်ပါအောင်ပေါ့နော်မားတယ်မှန်တယ်မရှိပါဘူးလို့ try ကြည့်ပါပေါ့နော်ဒါအဲ့ဒါဆိုလည်းပြန်ရှင်းပါပါလို့နော်အရင်ဆိုရင်ကြာမလို့ပါဘူးလို့အဲ့ဒါကအတိုင်းမောင်လေးညီမလေးကိုလည်းကိုညီတောင်းတယ်ပေါ့နော်ပြောချင်တာဘာခေါ်လဲလူမငားတယ်ပေါ့နော်ဒီမောင်လေးကြိတ်လောက်ပါအောင်ကိုနားလည်းပြောမယ်ဒီဟာလေးကိုအဲ့ဒါနာမည် correction သွားပါပြီလို့အဲ့လိုကြားလာမောင်လေးကိုနားလည်းပြောကြည့်အောင်ဒီလေးဘယ်လိုနားလဲွားလဲပေါ့နော်ကိုနားလည်းရမ်းကြည့်ပါလို့ရမ်းကြည့်တော့ကြည့်ပေါ့နော်ကိုသားမင်းရမ်းကျင်လားမောင်လေးမဟုတ်လေဘယ်သူပြောနေရ Jack ကိုပြောနေ Jack မောင်လေးကြိတ်ကြားလားJack လားဟုတ်တယ်ဟုတ်ကြားလာတော့နားလည်းတို့တစ်ချက်ရမ်းကြည့်ပါဘောနော်ရမ်းကြည့်ဘာဖြစ်လဲရမ်းကြည့်ဒီဟာရရမ်းနေကောင်းနေပဲရမ်းကြည့်ငားရမှန်းလည်းမရှိဘူးနော် try ကြည့်ပါလို့နော်ကိုဘယ်လိုလေးနားလဲဒီဟာလေးကိုလေဘလို့မှနားလေလိုက်ဘူး Oh is it okay ဘယ်လိုမှနားလဲလိုက်လဲ okay နောက်တစ်ယောက်ထပ်ကူညီမယ် okay ဒီမှာထပ်နောက်ထပ်ငါ့ရှင်းပြရမှာမောင်လေးကျော်ခဏနေမယ်မောင်လေးကျော်သူခဏနေမယ်နောက်တစ်ယောက်သွားမောင်လေးကျော်သူကျွန်တော်ခဏရှင်းမယ်ဆိုရင် volunteer ရမ်းများနေတယ်အဲ့ဒါနောက်တစ်ယောက်သွားခြင်းတယ်ဘယ်သူလဲမင်းကလေးလှုပ်သမ်းပါမတ်ချမ်းနေပါလှုပ်သမ်းပါတန်လေးထွက်သမ်းပါမင်းကလေးလှုပ်မယ်မေးပါကျွန်တော်စားရဖြစ်တာဒါမှမဟုတ်စာတန်းပို့တာနေတယ်တလွဲကြီးဖြစ်နေဟုတ်တယ်တခါကျရင် roulette ဖြစ်တယ်ဟုတ်တယ်တဆန်းထွက်လည်းယူမဆိုင်နဲ့ဒီဟာလေးသူတို့ automated လုပ်လာတာတချို့ဟာလေးမမှန်ဘူးသိလားမောင်လေးဟုတ်ဆိုရန်ကောင်းစားနေဒီဟာလေးတချို့ဟာလေး helpful ဖြစ်အောင်လည်းပဲပြရတယ်သူဟာလေးတချို့ဟာလေးမားရလည်းရှိနေတယ်သိလား English ကေကောင်းအောင် train ပေးနေတာနော်ဟုတ်ပြီကြားတရားလုပ်မယ် okay ထွန်းခန့်လေးလုပ်မယ်ခင်ဗျာအဆန်းပြတော့မယ်ထွန်းခန့်လေးနားလည်းသူတို့ပြောမယ်ဒီဟာလေးကိုနားလည်းသူတို့ပြောမယ်ဒီဟာလေးကိုဘယ်လိုနားလဲဝါဒီဗီဒီယိုတစ်ခုလေးကိုလေရန်တော့မခေါက်ဘူးမင်းလေးတွေပေါ်လာမှာဘယ်လိုလဲအေးမင်းကလေးတွေခေါ်မင်းကလေးတွေခဏနေကျွန်တော်မင်းကလေးတွေခေါ်အောင်မချမ်းမေချမ်းမြင့်မမီဆိုးမရင်ထုဘယ်သူ volunteer လုပ်မယ်ခင်ဗျားတို့၃ယောက်နော်ဒီဟာလုံးဝသိတဲ့နော်ခင်ဗျားတို့ဒါ second time မြင်ချင်းနော်ဒီက course မှာလည်းမြင်ပြီးသွားပြီနော်ခင်ဗျားတို့မသိရင်ရိုက်မယ်ဘယ်သူ volunteer လုပ်မလဲမအောင်မတဲ့ volunteer လုပ်မှာလားမသိဘူးမိုက်ဖွင့်လိုက်တာတွေ့တယ်လောက်သားမှာမဆိုင်ကြပါနဲ့အဲ့ဆိုတာမရိုက်ပါဘူးဟုတ်ပြီဘယ်သူ volunteer လုပ်မယ်စောင့်နေပါတယ်လို့မဝင်းစက်နေလောက်ချင်လားမစနေရလောက်ချင်လားဟောလေးဒီရလောက်ပါလေးရလောက်ပါနော်ဒီရတော့ဟိုမဖြစ်လိုက်ဘူးတော့ပြနားလည်းလို့ရမ်းနေပါဘယ်သူမကြီးလိုက်ထည့်တာမကြီးဘယ်သူထည့်တယ်တော့မသိဘူးနော်မကြီးကိုလိုက်ထည့်ကြတွေ့တယ်ပေါ့နော်ဒီတရားတော့ရမ်းပါအောင်လို့ရမ်းကြည့်ပါဘာဖြစ်တယ်မရမှန်းဆိုတာရှိလို့လားမရလည်းပဲပြောပါအဲ့လိုပြန်ပြင်မှာပေါ့ဘာဖြစ်တယ်မပြောစမ်းပါဒီဘယ်သူလုပ်မလဲ
လုပ်ပါ ဟိုဆန်နေပြော ဆန်နီပြောတယ်များတော့နော်ဆန်နီပြောဆိုပြီးလာပြီနော်တစ်ချက်လို့အမိတ်တယ်နော်ရန်ကုန်တိုင်းဆရာပြောပြီ ဆန်နီပြောကြည့်မယ်ဟို ရန်ကြည့် ဟုတ်သူကလေပထမဆုံးဆက်တက်ချမယ်ပေါ့နော်ဆန်နီတို့ရဲ့ training data လား training data ကိုဆက်တက်ချမယ်ပြောလို့ရှိရင်အခု ဒီဟိုနဲ့ development set နဲ့ test set ကလည်းသူဟိုပုံစံတူရမယ်ပေါ့နော်သူပြောသွားတာဒီဟုတ်လားမသိဘူးမနေပါဘူးအချို့လေးပိုင်းနေမမီခဲ့ဘူးလေမှန်ပါတယ်ခေနောက်တစ်ယောက်ဆက်ရမ်းပါမောက်အောင်မသိလို့မယ်မောက်အိမ်မောက်အောင်မသိအတန်မကြတော်ကြာပြီဆိုမောက်အောင်မသိအတန်လေးလုပ်ပါလို့နော်hello နော်ဟာโอเคအဲ့စာမေးရဆိုရဲမနှက်အတန်းမလာတော့ဘယ်လိုလုပ်မလဲနောက်ရက်တွေအတန်းမလာဖြစ်နေပါအောင်မယ်โอเคညီမရင်ထွေးရေခေါ်လိုက်အောင်ခဏနေခေါ်အောင်အဲ့လဲမဝသေးဘူးညီမရင်ထွေးရေနားလည်းဘယ်လိုပြောကြောနေမကောင်းလားညီမဖီကိုလေတေချာမကြည့်ဘူးမိုင်းရလေပြတ်သွားတယ်အဲ့ဒါကြောင့်ဖီကိုတေချာမကြည့်ရတယ်ဟုတ်ပါโอเคတော့ဟာလေကူပါတော့ညလည်းရောက်ပါပြီနောက်နေ့ကျရင်ပြောပြမယ်โอเคပါနောက်နေ့ကျရင်ပြောပြမယ်နော်โอเคစောင့်နေမယ်နော်နောက်နေ့ကျရင်ပြောပြမယ်လို့ပြောရတယ်နော်ဗိုလန်တီယာခွင့်ပါရင်ရိုက်မှာနော်โอเคထုတ်ခံနေလုံးမယ်ကိုကြီးမဲဒါလေးဘယ်လိုလားလဲဆိုပြောပါအောင်development နဲ့ test set ကဒီမှာသူပြောချင်တာနော် development နဲ့ test set same distribution ကနေပဲလာတင်တယ်လို့ပြောချင်တာပါဥပမာ development နဲ့ test set က same distribution မလာဘူးဆိုရင်ကျွန်တော်တို့ဒီ set က accuracy ဖြစ်ကျသွားနိုင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဥပမာကျွန်တော်သူဒီမှာဥပမာပြသွားတာဟိုဗာလဲ smart speaker မှာပေါ့နော်ကျွန်တော်တို့ကဒီအပေါ်ကဥပမာ US နဲ့ UK ပေါ့US အဆက်အတွက်ထုတ်ထားတဲ့ smart speaker တစ်ခုကဥပမာကိုရီးယားလိုနိုင်ငံမျိုးဒါမှမဟုတ်အိန္ဒိယလိုနိုင်ငံတစ်ခုခုမှာကျွန်တော်တို့သွားသုံးလိုက်မယ်ဆိုရင်ကိုရီးယားပြောတဲ့အတန်ကွာသူက trainer တာ development set ကို trainer တာဥပမာ US နဲ့ UK ဆိုပြီးတော့အဲ့နှစ်နိုင်ငံနဲ့ trainer ပါဒါပေမဲ့ကျွန်တော်တို့သွားစမ်းတာကိုရီးယားဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်နည်းနည်း English တောင်နည်းနည်းဝဲတဲ့နိုင်ငံမှာသွားစမ်းတဲ့အခါမှာကျွန်တော်တို့ရဲ့ဟိုဒီ smart speaker ကောင်းကောင်းအလုပ်မလုပ်တော့ဘူးအလုံးအကုန်လုံးလုံးလုံးအလုပ်မလုပ်တော့မဟုတ်ဘူးလုပ်တယ်ဒါပေမဲ့ accuracy ကျသွားနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဗာလဲဒီ distribution နဲ့ test set နဲ့ကိုကျွန်တော်တို့ကလုပ်တဲ့အခါမှာဥပမာဒီ US ကဟို data လဲယူမယ် UK က data လဲယူမယ်ပြီးရင်ဟိုအဲ့ဒီကိုရီးယားဆိုလဲကိုရီးယားတရုတ်ဆိုလဲတရုတ်ပေါ့နော်အဲ့ဒီ data တွေအကုန်လုံးယူပြီးတော့သူက shuffle လုပ်လိုက်တယ် shuffle လုပ်ပြီးတော့မှသူကအဲ့ဒါကိုပေါ့နော် development set နဲ့ test set နဲ့ပြန်ခွဲလိုက်မယ်ဆိုရင်အဆင်ပြေသွားမယ်ပေါ့နော်အဲ့ဒါကိုပြောချင်လို့ထင်ပါတယ်ဒီ Isabel လေးကိုပြောချင်တာမလေးနားလဲလားဒီမလေးကြော်သူလုပ်မယ်ဒီ Isabel လေးမလေးဘယ်လိုနားလဲလုပ်မယ်ခုနကမလေးကြော်သူလုပ်တာဆိုတော့ဒီ Isabel လေးဘယ်လိုနားလဲလုပ်ပါအောင်ကျွန်တော်မှာဒီမိုင်းငားနေတယ်ပေါ့နော်အားလုံးလို့ဒီကကျတော့လေသူကဟိုဆရာပြောတာသူက model တစ်ခုစောင့်မယ်ပေါ့နော်ကျွန်တော်တို့ကကျွန်တော်တို့အဲ့ income ကိုလိုက်ပြီးတော့ကျွန်တော်တို့ပတ်စံချီးနေတဲ့ model ပေါ့နော်ပြီးတော့သူကစဉ်းစားပါနှစ်ချက်ရှိရဲ့ income ရဲ့ပြီးတော့ကျွန်တော်တို့ပြန်ပေးနိုင်မဲ့ repay amount ရပေါ့နော်ဥပမာစဉ်းစားပါကျွန်တော်တို့ train လိုက်တဲ့ development set ထားလိုက်တဲ့အချိန်မှာကျွန်တော် median income ရှိတဲ့ US ကပြည်နယ်တစ်ခုကိုသွားပြီးတော့ကျွန်တော်တို့ရဲ့ data တွေယူပြီးတော့ train လိုက်တယ်ဒါပေမဲ့တကယ် real မှာ apply သွားလို့တော့ကျွန်တော်က low income သွားလို့တော့ဘာတွေဖြစ်ကုန်လဲဆိုတော့ခေါင်းခံကြီးပြောသလိုပဲ model ကအလုံးမလုံးဘူးတော့မဟုတ် accuracy တွေကျလာမှာဘယ်သူ့ကိုဘယ်လောက်ကြီးတင်တယ်ဘယ်လောက်နှုံးထားတွေသတ်မှတ်တင်တယ်ဆိုတာတွေကိုကသူကကောင်းကောင်းမသတ်မှတ်နိုင်တော့ဘယ်နဲ့ပေါက်ရည်ဖြစ်နေဆိုတဲ့ပေါ်ပေါ့နော်ဒီမှာဆရာပေးခြင်းတဲ့ intuition အဓိကကျွန်တော်တို့ model ဆောက်မယ်ဆိုရင်ကျွန်တော် design လုပ်မဲ့ area တွေ region တွေကိုအကုန်လုံးစနလိုပဲ data တွေအကုန်ကောက်ပြီးတော့ shuffle လုပ်ရမယ်ကျွန်တော်က region မတူတဲ့နေရာမှာသွားပြီးတော့ distribution လုပ်လို့မရဆိုတဲ့သဘောကိုပြောနေတာပေါ့နော်ဒီလောက်ပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုစောမင်းရောဒါပြောချင်သေးလဲကလေးညွှန်ပြောဆိုကိုစောမင်းလည်းရောက်ပြီပေါ့နော်ကျွန်တော်ကမရှိပါဘူးဘာဖြစ်လို့လဲဆိုတော့ဗာလေကျွန်တော်တို့ဒီ improve အပိုင်းမှာတော့ဒီကြောင်းပြောပြီးသွားပြီဒီကကျွန်တော်တို့ဒီ data set 3ခုမှာအဓိကဒီအဲ့ဒီ development နဲ့ test နဲ့ကျွန်တော်တို့ distribution တူတင်နေပေါ့နော်ပြင်းတူတာပြဿနာမရှိဘူးဆိုအဲ့ဘိုင်းပြောတာဒါကတော့နည်းနည်းလေးအကျယ်ချိတ်လို့ထပ်ပြောတာပေါ့နော်အဲ့အပိုင်းကိုကျွန်တော်ထင်တယ်လူအဟောင်းတော်များများအဲ့ကြောင်းပြီးတင်တယ်ခုနခေါင်းဆောင်တဲ့အမင်းလေးတွေပါတယ်ဟာကိုတော်မြတ်တော့ထဲ့နော်ကလေးတွေပေါ့အဲ့ဒါကအစောကြီးပဲဒါကျွန်တော်ထင်တယ်ဒါတတိယမြောက်ဗီဒီယိုမှာလာလို့ဒီခါလေးပါပြီးသား
သူတို့ distribution တူရမယ်ဆိုတာကိုတက်တော်မှာပဲနည်းနည်းချဲ့ပြီးတော့ဆွေးနွေးတယ်လေအမှကြောင်းပုံလားမသိဘူးသူတို့အယောင်နေပါရင်လည်းသူတို့ကဘာဖြစ်လဲကျွန်တော်က image တစ်ခုကိုကျွန်တော်ကတကယ်တော့သူ့ရဲ့ image တူညီမှုပါညာတွက်တယ်ဆိုတော့ကျွန်တော် distribution မှာဥပမာဒီ distribution မှာနားမယ်ကျွန်တော်တွက်လို့ရတာဟုတ်အဲ့တော့ကဲ development set နဲ့ test နဲ့ distribution မတူခဲ့လို့ရှိရင်ကျွန်တော်အဆင်မပြေဘူးဘာဖြစ်လို့ဆိုတော့ development set ကတိုင်းနိုင်တဲ့ဒီ A အဲ့ test နဲ့ကတူတဲ့ဒါနည်းနည်းဒီမှာအကျဲချဲ့တာပေါ့နော်ဘောတဲ့အဲ့လိုပါပဲအဲ့တော့ကျွန်တော်နည်းနည်းပါဒီမှာအတက်တော့တိတ်မပေါဘူးကျွန်တော်အဲ့လိုပဲထင်တယ်ပေါ်သားမင်းနော်ကလေးတွေကိုမစော်ကားနဲ့နော်ဟမ်ကလေးရကြတာလေစားရပါโอเคပါလို့ဒီနေ့လည်းဆိုဒီမှာပဲရပါတော့ဒီနေ့ဆိုလည်းဆိုဒီခဏကိုနည်းနည်းပြောမှာပြောကိုပြောဟိုပါလေနောက်တစ်ခါဒီ distribution set နဲ့ပတ်သက်ပြီးတော့လေအခုအတွေ့အကြုံတစ်ခုပါအခုဒီကောအဲ့ဟိုဟာဒီ heritage recollect တော့ကဟိုပထမ machine learning course မှာဘာလုပ်လဲဆိုတော့သူတို့ကချပြီးတဲ့ data set ကိုတုံးတာပေါ့နော်အဲ့ဒါကိုကသိမကျင်တယ်သူတို့ data set ကသူတို့နည်းနည်းဟိုပေးလောက်ထားတဲ့ဥစ္စာဖြစ်မှာဆိုတော့ straight တုံးတာဆိုတော့ကိုယ့်ကိုလည်းရင်းနေရှောက်ရေးနှုတ်ပတ်မှာရေးပြီးတော့ထည့်လိုက်တော့တော့မှားပြီးတော့ပြောကြအကွာရေးလိုက်တာနှစ်ကိုရေးလိုက်တော့နော်အဲ့တော့နေအရှစ်ဆိုတော့တိုင်းမှန်တယ်အဲ့ကိုနည်းနည်းရှင်းပြီးတော့အော်အဲ့ဆိုရှင်ကဟာရေးတဲ့ပုံစံကြီးဟိုဘယ်လိုခေါ်မလဲယူရဲ့ data တွေမတူလို့လားပေါ့ဟိုနောက်တစ်ခုက AI for everyone course မှာလည်းအလူကတခါပြောတယ်သူကဟိုပုံတွေကိုယူတဲ့အခါမှာဥပမာ iPhone ကနေယူတာနဲ့တကယ် professional camera နဲ့ယူတာတွေပုံစံကြီးမတူတဲ့အခါကျတော့ဟိုပြဿနာနည်းနည်းအဲ့ဟိုမှာသူ့ရဲ့ performance လည်းထိရပါနောက်တစ်ခုက machine ဒီ AI နဲ့နည်းနည်း bias ဖြစ်တယ်ဆိုတော့ခက်ချင်းပြောလို့ဆိုဖတ်လိုက်တယ်ပါလေဖတ်လိုက်တယ်ဆိုတော့ model တွေလုပ်တဲ့အခါကျရှင်သူတို့ American နိုင်ငံမျိုးဆိုတော့သူများပါ white people များဒူဘီများပါဒူဘီများအခါကျတော့လူမဲသွားကြလို့ရှိရင်သူတို့မသိရတော့ဟိုလည်းအဲ့ဒီလူမျိုးတွေယူစားရတယ်ဖြစ်တယ်ပေါ့အဲ့ဒါသူတို့လိုနိုင်ငံမှာကလုံးဝဒါပြဿနာပဲတကယ်မှာဟိုဘလို့ပဲစက်ကပဲပြောဒီစက်ကူတီထွင်တဲ့သူကလူဖြစ်နေတဲ့အတွက်သူက discrimination ရှိရလူမျိုးလူမျိုးခွဲအဲ့ issue တွေတက်လာတော့နောက်တစ်ခုကကျတော့ဘာဖြစ်လဲဆိုတော့သူတို့ဟိုလုံးပြီးမှလုံးစဉ်းစားတဲ့အခါမှာတဲ့ဟိုဒီသူတို့ race တွေရှိရတယ်ဥပမာဌာနေတိုင်းသား red indian အဲ့လိုမျိုးတွေအပြင်တခြားထူးဆန်းတဲ့ဟို migrant တွေရှိရပါဥပမာမြန်မာတွေကရင်တွေဆိုလို့ရှိရင်တချို့ American သွားပြီးတော့ American နိုင်ငံသားဖြစ်တယ်သူလူမျိုးမှာကရင်ဆိုပြီးထည့်ရရှိတယ်ဆိုလို့ရှိရင်ပြဿနာဘာဖြစ်လဲဆိုတော့သူတို့မမြင်ဘူးရဲ့ race တွေလူမျိုးတွေဆိုလို့ရှိရင် AI က reject လုပ်ထည့်လိုက်တော့အဲ့ဆိုလို့ရှိရင်သူက comment တွေတက်မှာဆိုလို့ရှိရင်ဒါပြဿနာဖြစ်ပေါ့နော်အဲ့ AI တွေကအဲ့လိုမျိုး bias တွေနည်းနည်းဝင်တက်တယ် bias ဆိုတာမှဖတ်လိုက်တဲ့အနေထားလေးနည်းနည်းရှိတယ်အဲ့ကြောင့် distribution set မှန်ဖို့ငြိမ်ဖို့လိုအပ်တယ်ပေါ့ဥပမာဆရာပြတဲ့ပုံမှန်မှာဆိုလို့ရှိရင်ကိုတို့ Olympic အတင်အားတဲ့ဗဖျားပြတဲ့ခါကျတော့ဒီ white ကိုဒီ book ကိုပဲအငြိမ်ထားပြီးလုပ်တဲ့အချိန်မှာနောက်ဆုံးကျတော့ဆရာ book အနေထားတစ်မျိုးခက်နေနေဒီခက်နေနေအနေထားပြောင်းလိုက်တော့ဟိုချိန်သားမကြိုက်တော့ဘူးနော်အဲ့လိုမျိုးဖြစ်တာအဲ့တော့ဒီဥစ္စာတင်တော့နည်းနည်းသွားရိမ့်နေတယ်တချို့ဟိုမြန်မာလည်းရေးလို့ဆိုလို့ရှိရင်အစီအစဉ်လေးဆိုလို့ရှိရင်ဒီလိုသွားကြည့်ရတာလေအော်စတြေးလျကဘာလဲဟိုကိုရှ်မရေကူးကန်တော့ဘာရှိတာနောက်တော့မှကိုနည်းနည်းရေးနေတယ်သူကဟိုဘယ်လိုခေါ်လဲattestant ဝင်သွားဟိုမရှိန်အောင်လို့တယ်တော့ကွင်းအချစ်အနေထားရအောင်လို့လုပ်တယ်လို့တော့အခုယူဆရတယ်ဗောနော်ဒီဥစ္စာအကိုမြင်တဲ့အနေလေးထည့်ပြီးတော့ဆွေးနေတာပါအရန်ကောင်းပါတယ်လို့ဒီဟာလေးကဒီပြောချင်တာဒီ distribution စိတ်အဓိကဒီမှာလည်းပတ်သက်ပြီးတော့ဗောနော်မောင်လေးညီမလေးကိုလိုတဲ့ခါကျရင်ကိုရဲ့ဟာလေးမဖြစ်တဲ့ mistake ပေါ့နော်ကိုမလိုအပ်ပဲနဲ့အချိန်အလားတမဖြုံးတဲ့ mistake တွေကိုသိချာလေးဒါအုံနောက်တွေထက်တင်တဲ့ဟာလေးပေါ့နော်ဒါလေးကဖြစ်နိုင်လို့ရှိရင်ဒီ depth set နဲ့ test set ကိုကွာခွဲလို့တဲ့ခါကျရင်သူတို့ same distribution လုပ်ပေးပေါ့နော်အဲ့လိုမျိုး shuffle လုပ်တယ်ဆိုတာဒီမှာရောတာကိုပြောချင်တယ်ဗောနော်ဒီစကားလုံးလေးမသိမှာဆိုလို့ပေါ့နော်ဥပမာဆိုအားလုံးရောပေးပေါ့နော်ဒီလိုမျိုးတစ်ခုပဲတိတက်ယူတာမျိုးမဟုတ်ပဲနဲ့ပေါ့နော်ဖြစ်နိုင်ရောပြီးတော့ယူပေးပါပေါ့အဲ့ဒါပေါ့အဆင်ပြေတယ်ပေါ့နော်ကိုယ့်ရဲ့ model နောက်ပိုင်းကျရင်ကို accuracy တွေပါတက်တဲ့ခါကျရင်ပေါ့နော်ဒါကကို optimize လုပ်တဲ့ခါကျရင်အဲ့လိုမျိုးဟာလေးလုပ်တာကိုကောင်းတယ်ပေါ့နော်ဒီတိုင်းတချို့ဟာလေးပဲကြည့်ပြီးတော့အဲ့လိုမျိုးလုပ်တဲ့လက်စာရင်တော့ပေါ့နော်ဒါလည်းကိုလုံးဝမဖြစ်တဲ့ mistake တွေကိုရှောင်နိုင်ဖို့ source က theory class တွေမှာကြိုးပြောလိုက်ဆိုတဲ့သဘောလေးပေါ့နော်ကိုယ်တိုင် coding တွေပါလုပ်တဲ့ခါကျရင်ဒီမှာဆိုရင်ကြည့်ပါလား3လအဟတ်သက်ချင်းကုန်သွားတယ်ပေါ့နော်ကိုယ်မှကောင်းကလည်းမထွက်လာဘူးပေါ့အဲ့လိုမျိုးလေးမဖြစ်အောင်ပေါ့နော်ကို real life application လုပ်တဲ့ခါကျရင်ကိုယ့်ဘက်ကလည်းဒီ knowledge လေးရှိတော့ပေါ့နော်သူများရင်လည်းစကားပြောတာတွေဖြစ်တောင်းမှုလဲကိုကပြောလို့ရတယ်ပေါ့နော်နင်ဒီလိုလုပ်လို့မရဘူးပေါ့ဖြစ်လို့လဲဆိုတော့ဒီမှာဒီလို reason လေးရှိရဆိုကိုထောက်ပြတတ်မှာပေါ့နော်ဒါလေးကအဓိကအဲ့ဒါလေးထည့်ပြောချင်ပါတယ်လို့ဒီနေ့ဆိုရင်လည်းဆိုတော့ဒီဘာပြောသွားလဲဆိုတော့
confusion မထွင်မှာပါတယ်ပေါ့နော်ဒီ effort score နဲ့ပတ်သက်တာလေးကိုလည်းပြောသွားတယ် precision တို့ recall နဲ့ပတ်သက်ပြီးတော့ဒီ video မှာပြောသွားတယ်ပေါ့နော်ဒီမှာဆိုရင်လည်းကိုကဘယ်ဟာ optimize လုပ်မလဲပေါ့နော်ကိုဒီခုနဆို running time လုပ်မလားဒါမှမဟုတ်လည်းကိုရဲ့ဒီခုနသူပြောသွားတယ်ခုအဲ့လိုမှတ်မိတော့ပေါ့နော်ပြန်ကြည့်လိုက်အောင် running time accuracy လို့မလားပေါ့နော် running time ကိုရဲ့ဒီ optimizing parameter ဘယ်ဟာလဲပေါ့အဲ့ဒါမျိုးတွေလေကိုက sense ရမှာပေါ့နော်ဒါ problem တစ်ခုနဲ့တစ်ခုကတော့မတူဘူးပေါ့တချို့ဟာကြတော့ဒီဟာကိုဦးစားပေးမယ် optimize လုပ်ရင်လုပ်မယ်တချို့ဟာကြတော့ဒီဘာကို optimize လုပ်မယ်ပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်ပေါ့ဒီဟာလည်းပြောသွားတယ်ပေါ့နော်ပြီးသွားရင်ခုနကဒီ depth နဲ့ test ရဲ့ same distribution ဖြစ်ရမယ်ဆိုတဲ့အကြောင်းလေးပေါ့နော်ဒီသုံးခုလေးကိုပြန်ပြီးတော့မမိစေချင်ပါတယ်လို့เนาะဖြစ်နိုင်လို့ဆိုရင်မောင်လေးတို့ဒီ confusion matrix ဆိုတာလေးကိုလည်းပေါ့เนาะနည်းနည်းတစ်ချက်ရှာဖတ်ပြီးပါဖတ်ကြည့်ပါပေါ့เนาะဒီဟာလေးကအရန်အရေးကြီးပါတယ်လို့အရန်နဲ့သုံးပါတယ်ပေါ့เนาะဒါလေးကိုတစ်ချက်လုပ်လာစေချင်ပါတယ်လို့ကိုတဲ့နောက်မှကျရင် exercise လေး question လေးတွေမေးပါအောင်เนาะကိုတော့เนาะအတန်းမှာเนาะသူလေးစာလုပ်စေချင်ပါလို့เนาะโอเคပါအဲ့ဆိုအားလုံးလည်းအဲ့ဆိုဒီနေ့ဒီမှာပဲရရအောင်เนาะအားလုံးလည်းကျေးဇူးတင်ပါတယ်လို့ကိုနိုင်ပါလို့ဟုတ်ပြီလားbye bye see you tomorrow နောက်ပတ်တွေ့မယ်ပေါ့နော်အဲ့ဒါဆိုဒီနေ့တောက်ကြနေဆိုတော့စနေနေ့လည်းတခြား class ရှိတော့လေနော်အားလုံးလည်းကိုနိုင်ပါလို့ bye bye တန်းဟိုရှိရနော်